ပရိသတ်တို့ရေမင်္ဂလာပါဗျာဇလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလို့လာပြီဖြစ်ပါတယ်အခုတစ်ခါတင်ဆက်ပေးမယ့်ဇလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ကတော့ပုံမှန်တင်ဆက်သူမျိုးတီဟာကိုဖြစ်ပါတယ်ခင်ဗျာတကယ်တော့မြန်မြန်နဲ့တရားရုတ်တရက်တည်ဆုံးခဲ့ရခြင်းဖြစ်ပါတယ်ကလေးမွေးပြီးပြီးချင်းတိတ်မကြခင်မှာပင်စေယုံကစင်းဝင်ပေးလိုက်လို့မြမြနေအိမ်ကိုပြန်ရောက်လာခဲ့ပါတယ်။အဲဒီလိုစေယုံစင်ပြီးတပတ်အကြာတညနေမှာတော့သူရခင်မွန်ကိုဝဲမောင်မှတငယ်ချင်းတယောက်လာခေါ်လို့အဖေဆိုင်ကိုတိုက်သွားခဲ့ပါတယ်။အဲဒီချိန်မှာမြမြနေရဲ့မိဘနှစ်ပါးနဲ့အမဖြစ်သူချိုချိုနှင်းနှုတ်ကလည်းကိစ္စတစ်ခုနဲ့အပြင်ကိုသွားနေခဲ့ကြပါတယ်။အိမ်မှာအောက်ထပ်ရှိမိဘတွေမှာဟင်းချက်နေတဲ့အိမ်ပေါ်အတော်ကြီးရဲ့အပေါ်တဲ့အိမ်ခန်းတွေမှာမြမြနေတို့တားမိရတာကြံခဲ့ပါတယ်။ရက်သားသာရှိသေးတဲ့ကလေးငယ်လေးကိုမြန်မာနေမှာဖွေးဖက်ရင်းနဲ့ချိန်ရခဲ့ပါလိမ့်။အနေငယ်ကောင်းမှုတွေလို့ဆိုတာကလွဲပြီးတော့သူမနာမကျန်းဖြစ်နေခြင်းမျိုးလည်းမရှိပါ။ကိုဝင်းမောင်ကဆရာဝန်ခေါ်ပေးရမလားဆိုတာကိုပဲနေပါစေ။ကြက်ပေါင်းရည်သာတပါခင်လောက်ဝယ်ခဲ့စမ်းပါလို့ဆိုခဲ့ပါလိမ့်။ကိုဝင်းမောင်ကလည်းအဖေဆိုင်မှာတိတ်မကြပဲပြန်ရောက်လာခဲ့ပါလိမ့်။သူပြန်ရောက်တော့ဒူဒူကြာကြာကလေးကအယံရီမောနေတာတွေ့ရပါတယ်။မြန်မာနေကတော့ကလေးနေပေးကထိုင်ကုန်လျံလေးပေါ်မှာကောင်းမိကြနေလျက်ပါအိပ်ပျော်နေတဲ့ထင်လို့ကိုဝင်းမောင်ကမနှိုးပဲထားရပါတယ်အတူလိုက်ပါလာသူငယ်ချင်းကပင်ပြောပြခဲ့ပါသေးတယ်မင်းကလေးကမြူးလာကြည့်လားကွာမွေးဒီမှာနှစ်ပတ်လောက်သာရှိသေးတဲ့ကလေးငယ်မှာတကယ်ကိုအတန်ဒီဘာတွေထွက်အောင်ခုခုခက်ခက်နဲ့ရီမောနေခြင်းဖြစ်ပါတယ်ပုံစံကတယောက်ယောက်ချော့ညူနေတဲ့နေပါတိုးတော့သူတို့တွေအိမ်ထဲကိုရောက်သွားတဲ့အခါကလေးမရှင်မြူးနေခြင်းကနေရတန်တော်လို့ရှိပါတယ်ကိုဝင်းမောင်ကတားလေးဘာတွေသဘောချနေတာတုံးကွာအဲ့ဒီလိုဆိုတာကိုမသိနားမလဲတဲ့မျက်လုံးလေးကလေးကလေးနဲ့ပြန်ကြည့်လာပါလိမ့်တငယ်ချင်းဖြစ်သူကနှုတ်ဆက်ပြီးတော့ပြန်သွားရန်ပြုတ်ပါတယ်သို့သောသူခြံငါးဝါကိုအရောက်မှပင်ကိုဝင်းမောင်ရဲ့ခြေခွက်ထိတ်လန့်နေတဲ့အတန်ကြီးကထွက်ပေါ်လာခဲ့ပါတော့တယ်မြလေးရေမြလေးအောင်မလေးလှုပ်ကြပါအောင်ဗျာကျွန်တော်မိမခေါ်လို့လည်းမရတော့ဘူးတငယ်ချင်းသားမကအိမ်ပေါ်တော်ကြီးပါအပြေလွှားသူတို့နောက်ကိုရောက်ရှိသွားခဲ့ကြပါလိမ့်။ကိုဝင်းမောင်ရဲ့လက်ထဲမှာမျက်မျက်နဲ့တရားပြော့ခွေကျနေတာကိုမြင်ရပါတယ်။ကိုဝင်းမောင်ကပြော့ပြပါတယ်။အခန်းထဲမှာတော့အိယာအောင်ပွက်ခေါ်တော့မှအခုလိုပြော့ခွေနေတာတွေ့ရတာပဲတဲ့။အားလုံးအလံတကြားနဲ့မျက်မျက်နှင်းကိုလှုပ်ကြနှုတ်ကြပါလိမ့်။ကိုဝင်းမောင်ဆိုအတန်နေပင်ပြဝေသွားမှတပါ။တို့တော့ဘလို့မှခေါ်လို့နှိုးလို့မရတော့ပါ။ခဏကြာမှာတော့မြမြနေရဲ့မိဘတွေပြန်ရောက်လာခဲ့ကြပါတယ်။သူတို့တွေကလည်းကြားရခတ်သွားကြပါတယ်။မြမြနေကိုခေါ်သူကလည်းခေါ်ဆရာဝန်စီကိုဖုန်းဆက်သူကလည်းဆက်နေ။တို့တော့မြမြနေကတော့ဘလို့မှသတိပြန်လည်းမလာခဲ့တော့ပါ။အိမ်ဖော်တော်ကြီးကပြောပြပါတယ်။ကိုဝင်းမောင်တို့ထွက်သွားတာကိုအိမ်ရောက်တဲ့မိဘကြောင့်လည်းကနေသူမြင်လိုက်ရပါတယ်တဲ့။ကိုဝင်းမောင်တို့နောက်ကနေမဲခနဲ့အေးတခုလိုက်ပါသွားတာကိုလည်းတွေ့လိုက်ရတယ်လို့ဆိုပါတယ်။ကြကြမဲသူစိတ်ထဲမှာစတဲ့တစ်ဖက်မှထပ်သွားမိခဲ့လို့တတ်သမျှမှတ်သမျှဖျားစားရပြီးရုပ်ဆုံမိခဲ့ပါသေးတယ်။ဒူဒူချာချာဆိုသလိုအပေါ်တက်ကအတန်တွေကလည်းငြင်းကြသွားလို့သူစိတ်ထဲငိုချင်သလိုလိုလေးလံလာခဲ့ပါသေးတယ်။ဘလို့ပင်ဆိုစီနောက်ထပ်ရက်နှငယ်တွဲမှာစတဲ့ကြုံတွေ့လာရမယ့်ဖြစ်ပျက်တွေကထိုးထက်များစွာပိုပြီးတော့စံပြားခြောက်ခြားဝယ်ရကောင်းလာပါတော့တယ်။လက်ပြခွဲရန်ကိစ္စကိုမြန်မြန်နေတို့မိဘတွေကအကြံပြုခဲ့ခြင်းဖြစ်ပါလိမ့်။ကိုဝင်းမောင်ကတော့ပရိဒေဝမင်းတောက်လောင်နေလို့ဘာမှကိုမစီစဉ်နိုင်တော့ပါ။မြန်မြန်နေအာသူပါတခြားမှာလည်းမျက်ရည်များတွေ့ကြလေရပါ။တိတ်ဆောလုံးနေ။တိတ်ကိုမြန်လုံးနေဗျာ။အဲ့ဒီလိုသာတတို့တို့ရွတ်ဆုံနေပါတော့လေ။တကယ်လဲသူတို့ပေါင်းငင်ကြတာကတိတ်ပြီးမကြလာသေးဘူးမဟုတ်လား။ယူပြီးလို့မှတိတ်မကြခင်ကိုဝင်းရှိလာခဲ့ပါလေ။ပြီးတော့လာမစီပဲမွေးဖွားခဲ့ပါလေ။အခုကလေးရသားလောက်မှပင်အမှန်နဲ့တရားသူ့ဘဝတွေကနေဖက်ခွာသွားခဲ့တာဆိုတော့ကိုဝင်းမောင်အရန်ကိုခံစားမိတာပေါ့လေ။ညမနေကအသက်ကလေးကလည်းအခုမှ20ဆွန်းရောငယ်ငယ်လေးပဲရှိသေးတာမလား။အလောင်းမြေမကြခင်မှာပင်လက်ပြခွဲဖို့ကိစ္စကိုညမနေရဲ့မိဘတွေကစီစဉ်ခဲ့ပါတယ်။ထို့လက်ပြခွဲတဲ့ညမှာလက်ပြခွဲပေးမဲ့အရဲထဲကဒေါက်အစ်ဖြူဆိုသူမိမကြီးရဲ့ညမနေရဲ့မိဘနှစ်ပါးရဲ့အမချိုချိုနှင်းရဲ့ခင်မွန်ကိုဝင်းမောင်ရဲ့
ကိုအောင်စိုးသူရဲ့ပါဝင်ခဲ့ပါတယ်။ကိုအောင်ကချိုချိုနင်းနဲ့စေစားထားပြီးမကြခင်မှာလက်ထပ်တော့မဲ့သူဖြစ်ကငယ်စဉ်ကတည်းကရင်းနှီးလာခဲ့ကြလို့မိသားစုဝင်တူလို့တည်ရင်ကိုအမြဲဝန်ထမ်းနေသူတူဖြစ်ပါတယ်။ဒေါ်အိဖြူကအရွယ်တူကွန်းဆောင်ငယ်လေးနှစ်ခုကိုလက်တစ်ဖက်မှာဆောင်ယူလာခဲ့ပါတယ်။တခြားတစ်ဖက်မှာတော့ရွှေချိန်နဲ့ချိန်ဝင်လိုမျိုးလေးတစ်ခုပါ။ကွန်းဆောင်လေးတစ်ခုနဲ့မျက်မျက်နဲ့အလောင်းကိုပုတ်သက်ပါတယ်။ပါဇက်ကလည်းတီးလို့ပြောပါတယ်။ဒါနင့်ဘက်အဲ့ဒီနောက်ထိုကွန်းဆောင်လေးကိုချိန်ဝင်တစ်ဖက်ကိုထည့်လိုက်ပါတယ်။နောက်ထပ်ကွန်းဆောင်လေးကိုတော့ကလေးကိုပုတ်ကဒါငါတို့ဘက်အဲ့ဒီလိုပြောပြီးတော့ချိန်ဝင်တစ်ဖက်ကိုထည့်လိုက်ပါတယ်။ကျန်သူအားလုံးမှာအသက်ပဲမရှူနိုင်ကြပါချိန်ခွင်လေးစီကိုသာမြေတော်မကစရန်ဆိုက်ကြည့်နေမိပါလေချိန်ခွင်တေးသေးလေးမှာညင်ငယ်လေးဒုက္ခနေတဲ့နယ်ထင်ရပါလေသို့တော့ထင်တာမြင်တာတဲ့လှုပ်ရဲနေခြင်းမျိုးတော့မရှိပါခမမန်ရွတ်ဆိုလိုက်တဲ့ဒေါ်အိဖြူရဲ့အတန်ကသာတိတ်ဆိတ်နေခြင်းကိုထွန်းဖောက်ထပ်ပေါ်လာခဲ့ပါလေဘဝတစ်ဘဝကိုကူးပြောင်းသွားခဲ့ပြီဖြစ်တဲ့မမျက်မျက်နင်းကြီးကြံခဲ့တဲ့နှင်းကလေးကိုမွေးဖို့ငါတို့ဘက်ကဘသူ့ကိုပေးမလဲဆိုတာမေးမယ်။နင်ပေးချင်တဲ့ငါတို့ဘက်ကလူကိုတိတိချာချာပြပေးပါကွယ်။မပြီးမသားရှိုက်တန်တစ်ခုခပ်ပေါ်လာခဲ့ပါလေ။ညံ့ညံ့နေရဲ့မိခင်ဖြစ်သူကငိုကြွေးလိုက်ခြင်းဖြစ်ပါလေ။သူမကိုနှပေးမှရှိတဲ့ညံ့ညံ့နေရဲ့ဖခင်ကလက်ကိုအသာဆုပ်ကိုင်းနှစ်သိမ့်လိုက်လို့ဦးသားမှာကြေလောင်စွာထပ်ပေါ်မလာပဲချိတ်ဆိုင်နေတန်တစ်ခုဖြစ်တာပြောင်းလဲသွားခဲ့ပါလေ။သူမကိုနှစ်သိမ့်ပေးတဲ့ညံ့ညံ့နေရဲ့ဖခင်မှလည်းမျက်နှာမကောင်းလာပါအမဖြစ်သူကလည်းငိုချင်နေသလိုမျက်ရည်ဝဲလာတာကိုမြင်ရပါလိမ့်ရှင်ပြကြည်လင်နေသူဆိုပြီးဘယ်သူမှမရှိပါပါဝင်ပတ်တန်နေကြသူအားလုံးကြေကွဲဖြူမဆိုင်နိုင်ကြတဲ့ဘွယ်လေးဖြစ်ပါလိမ့်ကြံခဲ့တဲ့ကလေးကိုနှစ်ယောက်ကြာကိုဝဲမောင်ကိုပေးခဲ့မှလာဒေါ်အိဖြူကပြောပြီးအသာငိန်ကစောင့်ကြည့်နေပါတယ်ချိန်ခွင်လေးကငိန်တက်နေသေးပါလို့တော့ကြည့်နေရင်မှပင်ချိန်ခွင်ရှာကလေးမှာတစတစပြူထွက်လာတာကိုမြင်ရပါတယ်ချိန်ခွင်လေးတစ်ဖက်ကိုစောင်းချသွားတော့မယ်။ဒါဆိုကိုဝဲမောင်ကိုကလေးမွေးခင်ပေးခဲ့ချင်တာပေါ့။အားလုံးမှာစိတ်လှုပ်ရှားစွာရင်ခုန်မြန်နေမိကြပါတယ်။အချိန်တင်ကညွှန်ချသွားခဲ့ပါတယ်။ချိန်ခွင်လေးမှာစောင်းမလို့လို့စောင်းမလို့လို့နဲ့ဘယ်ဘက်ကိုမှစောင်းချမသွားခဲ့ပါ။တစုံတယောက်ထံကနေဟူကနဲ့တပင်းချလိုက်တဲ့မပြီးမသားထွက်ပေါ်လာခဲ့ပါတယ်။ဒေါ်အိဖြူကကြံသူများစီကိုဝေ့ကြည့်လိုက်ပါတယ်။ဒီလိုပါပဲ။တည်ဆုံးသွားတဲ့မိခင်တွေကကိုယ့်ရဲ့ကလေးငယ်လေးကိုခင်မုန်းစီမှာဆိုက်ချလက်ချမထားခဲ့ကြပါဘူးမိဘတွေစီဒါမှမဟုတ်အမလိုမျိုးသူရင်သားရင်စီသာထားခဲ့ကြပါတယ်တည်ရင်ခဲ့တဲ့ကလေးကိုစိတ်မချနိုင်တဲ့သဘောပေါ့ဒါကမိခင်မေတ္တာပါပဲပြောပြပြီးချင်းမှချိန်ခွင်လေးကိုပြန်ပြီးစူးစိုက်ကြည့်ကစကားဆိုပြန်ပါလေဒါဆိုကြံခဲ့တဲ့ကလေးကိုနင့်အဖေစီပေးခဲ့မှလားချိန်ခွင်ရှာလေးကလူရမ်းကျင်တယ်လို့ဖြစ်လာပြန်ပါလေတစ်ဖက်ကိုတိတိတသာတူးထွက်တော့မရအောင်ပါသို့တော့တခဏမျှတာပါအနေငယ်မဆိုးစလောက်လေးတုံခါရုံသားရှိပြီးပြန်လဲတင်ငင်သွားခဲ့ပြန်ပါလေကဲကျန်ခဲ့တဲ့ကလေးကိုနင်အမစီပေးခဲ့ချင်လားအထက်ကအတိုင်းပါချိန်ခွင်ရှာလေးမှာထွက်လာတော့မရအောင်ရှိကပြန်လဲတက်မဲ့သွားမြဲပါအမဖြစ်တဲ့ချူချုံနင်းကိုမေးတဲ့အခါမှာလေထို့အတိုင်းသာရှိပါလေတော့အိဖြူမှာအနေငယ်အံ့ဩသလိုမျက်လုံးအဝိုင်းသာဖြစ်ခဲ့မိပါရဲ့မိဘတွေရောအမရောကလေးရဲ့အဖေရင်းဖြစ်တဲ့ခင်မုန်းကိုရောဘာလို့များမပေးခဲ့ခြင်းလဲမသိဘူးအဲ့ဒီလိုတီးတို့ရေရုံနေပါလေအဲ့ဒီနောက်ဆက်ပြီးတခုခုတော့မှားနေသလိုပဲအဲ့ဒီလိုဆိုလိုက်ကနောက်တစ်ချိန်အစာအစုံတစ်ခေါက်မင်းမြန်ပြန်ပါလေဒီတစ်ချိန်မှာတော့ချိန်ခွင်လေးကနည်းနည်းမှပင်လှုပ်ရှားမလာခဲ့တော့ပါတော့အိဖြူတယောက်ချွေးမြပင်ပြန်လာခဲ့ပါပြီ။သူကဝိုင်းဝန်းဆောင်ဆိုင်ကြည့်နေကြတဲ့လူအုပ်စုလေးကိုတစ်ချက်ဝေ့ကြည့်လိုက်ပါတယ်။ငကူကပူဆွေးတော့ကရောက်နေကြသူများမှာအံ့ဩစိတ်နဲ့ကောင်းမြပင်ထောင်လာခဲ့ကြပါတယ်။လူအုပ်စုလေးရဲ့အဆုံးမှာထိုင်ရသားရှိနေတဲ့လူတို့ကိုဒေါ်အိဖြူတော်ပြီးသတိထားမိလိုက်ပါတယ်။မင်းနာမည်ကဘာတူလဲ။ဒေါ်အိဖြူကလျှံ့ထိုးပြီးမေးလာတာကြောင့်ပထမတော့ကြောင်အံ့ဖြစ်သွားခဲ့ပါသေးတယ်။ဗျာကျွန်တော်ကိုမေးလာလိုက်ဟုတ်တယ်လေမင်းနာမည်ကဘလို့ခေါ်လဲကွယ်သူနဲ့အနီးကဆုံးထိုင်နေတဲ့ချိုချိုနင်းကပင်သူ့ကိုငှက်ကြည့်မိပါလိမ့်သူကတော့ကြောင်အန်းအန်းနဲ့ပင်ဒေါ်ဤဖြူမေးတာကိုပြန်ဖြေပေးလိုက်မိပါလေကျွန်တော်နာမည်က
ောင်းထိုက်ပါဒါပေမဲ့ကိုအောင်လို့ပဲခေါ်ကြပါတယ်အေးဒါဆိုလဲကလေးမွေးခွင်အတွက်မင်းကိုပါထည့်မေးရသေးတာပေါ့ကွယ်ကိုအောင်ကတားမယ်လို့ဟန်ပြန်လိုက်ပါတယ်တော်တော်ဤဖြူကသူ့ဝါသားသူဆက်ပြီးတော့ဒီမှာရှိနေသူအားလုံးကိုတော့စုံအောင်မေးရမှာပဲအဲ့ဒီလိုဆိုကတစ်ဖက်ကိုပြန်လည်တော်ပါတယ်အဲ့ဒီနောက်ဘသူမှမတားမြစ်နိုင်ခင်မှာပင်ချိန်ခင်ကိုမြောက်ကြီးမကခဆူးဆူးအတန်နဲ့မေးလိုက်ပါတော့တယ်ကဲမြမြနေရေကြံခဲ့တဲ့ကလေးကိုဟော်ဒီကကိုအောင်စီရောပြေးခဲ့ခြင်းလားသူစကားတန်ဆုံးဆုံးချင်းမှာပင်ထူးခြားမှုတွေကတိတာစွာဖြစ်ပေါ်လာခဲ့ပါတော့တယ်ချင်းကလေးမှာရုတ်တရက်ချာချာလဲသွားခဲ့ပါတယ်။လေလဲပြင်းပြင်းမတိုက်ပါပဲနဲ့ရုတ်တရက်လှူရှားသွားတဲ့အတွက်အားလုံးအံ့ဩကုန်ကြပါတယ်။မွန်နေအောင်လဲပတ်နေသည်မှာရက်ပင်မရက်တော့ပါ။ဒေါ်ဤဖြူကအနှဲငယ်အလင်းစလိုဖြစ်နေတဲ့အတန်နဲ့နောက်တစ်ခေါက်ထပ်မေးလိုက်ပါတယ်။ကိုအောင်ကိုကလေးမွေးဖို့ပေးခဲ့ခြင်းလားမမနဲ့။ရုံမြင်တန်ကြအနည်းပြွက်တစ်ခုနဲ့ပင်တူညီလွန်းလာပါတယ်။ဒေါ်ဤဖြူရဲ့နောက်တစ်ခွန်းမေးတဲ့အဆုံးမှာပင်ချာချာလဲနေတဲ့ချင်းကလေးကစကနေရတန်ကတပတ်ကိုတဖြည်းဖြည်းကွင်းညွန်ကြလာခဲ့ပါတော့တယ်။ချင်းခွင်ရှာကလေးကဒစားထက်ဒစားပြူထွက်လာတာကိုကြည့်ကအားလုံးမင်းတတ်မိသလိုဖြစ်နေကြပါတယ်။တိတိတတတဖြည်းဖြည်းနဲ့ပူပူပြီးတော့ထင်ရှားစွာပင်ချင်းခွင်လေးမှညွန့်ညွတ်ကြသွားပြီးတနည်းအားအယောက်မှရတန်သွားခဲ့ပါတယ်။အလေးချိန်တူတဲ့ကွန်းစာလေးနှစ်စတဖက်စီထည့်ထားတဲ့ချင်းခွင်ကဘာကြောင့်ဆောင်းကြသွားရပါသလဲ။ခုနအချိန်တွေကဘာထူးခြားမှုမှမပြပဲနဲ့အခုကြမှာဖြစ်တော့လာကြတော့လေစဉ်းစားမရနိုင်စရာကောင်းလာပါတယ်အားလုံးရဲ့ရင်ထဲမှာတူညီတဲ့အံ့ဩမှုတွေကိုစင်းနေပါဝေခွဲမရနိုင်တယ်လို့မျက်ဝန်းအားလုံးမှာကိုအောင်စီကိုသာဥတီမိကြပါတော့တယ်ကိုအောင်ကလည်းသူ့စီကိုစွပြုံလာတဲ့မိန်းမချင်းတို့အချီများကိုဘလို့မှဖြည့်ရှင်းမပေးနိုင်ခဲ့ပါခေါင်းခါတပ်ပင်းချရုံကလွဲလို့သူ့လဲဘာကိုမှမတတ်နိုင်တော့တာဖြစ်ပါတယ်အရင်ကဆိုကိုအောင်နဲ့ကိုဝင်းမောင်မှတပီမင်းနီးလာပါတော့လေအခေါ်ပြောတော့ရှိကြပါသေးတယ်။ဘာပဲဖြစ်ဖြစ်ကိုအောင်ကမကြခင်မျက်မျက်နဲ့အမချုံချုံနေနေယူတော့မှဆိုတော့မရညီကိုတွေဖြစ်လာကြတော့ပါမလား။မျက်မျက်နဲ့ရုတ်တရက်ဆုံးသွားတော့လေအတုဘကိစ္စအဝဝမှာအာချုံမှန်တဲ့လိုက်ပါကူညီပေးခဲ့တာမို့ပို့လို့ဝင်ရင်းနေခဲ့ကြပါသေးတယ်။သို့တော့လက်ပြခွဲခဲ့တဲ့ညတညကပင်သူတို့နှစ်ယောက်ကြားကဆက်ဆံရေးအားလုံးကိုဖြိုချဖျက်ဆီးပြလိုက်တဲ့နဲ့ရှိခဲ့ပါတော့တယ်။အဓိကအားဖြင့်သူတို့တွေစိတ်ဝင်ကြွက်ခဲ့ရသည်မှာပေးစကားများကြောင့်လည်းဖြစ်ပါတယ်။ပတ်ဝန်းကျင်မှာရှိတဲ့လူတိုင်းလူလူကလက်ပြခွဲတဲ့ညကထူးဆန်းတဲ့ဖြစ်ပျက်ကိုတစ်ဆင်စကားတစ်ဆင်နာနဲ့ကြားသိကြပါတယ်။ကြားသိသူတိုင်းကလည်းတခွန်းနဲ့ရေရွဖြစ်ကြပါတယ်။ဘာကြောင့်များကလေးကိုမဆိုင်တဲ့သတင်းစီကိုမွေးဖို့ပေးချင်ရလဲမသိဘူးနော်။ကလေးဆိုတာအဖေအရင်ကသာသိချရဆုံးမလား။အဲ့ဒီလိုအစပြုကတယောက်တစ်ပတ်ဝေဖန်ကြပါတော့တယ်။ထင်ကြီးတွေကလည်းအမျိုးမျိုးပေါ့လေ။မြမြနဲ့အသက်ရှိစဉ်ကကိုအောင်နဲ့ရင်းရင်းနှီးနှီးနေခဲ့တဲ့အကြောင်းများလည်းပါပါတယ်။တကယ်တမ်းကိုအောင်ကမြမြနဲ့ပိုပြီးရင်းနှီးခဲ့သူမို့လား။ကိုဝင်းမောင်နဲ့ယူမဲ့သာယူပြတော်တော်လေကိုအောင်နဲ့ကဟိုးရင်ကလေးကပိုဆောပြီးတော့တည်ရန်ခဲ့သူများဖြစ်ပါလိမ့်။ပြီးတော့ကိုဝင်းမောင်နဲ့ရုတ်တရက်ယူပြသွားခဲ့တာရောယူပြီးသိမှကြခင်ကိုဝင်းခွန်းလာနေမစိလာမစိကလေးမွေးခဲ့တာရောတည်သူတွေကပြန်လဲဖောက်တယ်ချကြပါတော့ရင်။အဲ့ဒီစကားတွေမှာလီလန်အမျိုးမျိုးနဲ့ကိုဝဲမော်ရဲ့နားတွေကိုပြန်ရောက်ခဲ့ရပါတယ်။နောက်ဆုံးသူနဲ့ကိုအောင်မခွန်နိုင်မပြောနိုင်နေဖြစ်ကုန်ကြတော့တာပေါ့လေ။ငကိုကမျက်မျက်နှင်းတို့အိမ်မှာအတူနေခဲ့ရတာကနေသူ့ကလေးကိုယူကအိမ်ပြောင်းသွားခဲ့ပါတယ်။မျက်မျက်နှင်းရဲ့မိဘတွေကတောင်းပန်လို့တိတ်ဝဲဝဲကိုပြောင်းမသွားခဲ့တော့လေအဆက်ဆန်အခေါ်ပြောတော့မရှိသလောက်ပင်ဖြစ်သွားခဲ့ပါတယ်။မျက်မျက်နှင်းရဲ့မိဘတွေမှာစိတ်မကောင်းရုံကလွဲပြီးတော့ဘာမှမတတ်နိုင်ခဲ့ပါ။အဲ့ဒီကိစ္စများကြောင့်ချိုချိုနင်းနဲ့ကိုအောင်တို့ရဲ့လက်ထပ်ဖို့ကပင်အချိန်နောက်ဆုံးသွားသလိုရှိခဲ့ရပါတယ်။ကိုအောင်မှလည်းမျက်နှာပူရောင်ကလွဲပြီးတော့ဘလို့မှကိုမဖြစ်ရှင်းတတ်တော့တာပါ။အတိတ်ကအကြဆုံးကတော့လက်ဖြာခွဲတဲ့ညကဘာဖြစ်လို့များကိုအောင်ကိုကလေးမွေးဖို့ရိတ်ရှဲခဲ့လဲဆိုတဲ့ကိစ္စပင်ဖြစ်ပါလိမ့်။အဲ့ဒီကိစ္စကပြဿနာများစွာကိုပေါ်ပေါက်စေခဲ့တဲ့အကြောင်းရင်းခံဖြစ်သလိုခက်ခဲစွာဖြေရှားရမယ်ပုံစံတစ်ပုဒ်လည်းဖြစ်ပါတော့တယ်။မျက်မျက်နင်းရဲ့အဖေဒေါက်တာတန်နင်းကတကယ်တော့ကတိကဟောင်းတော်ဖြစ်ကအငင်းသားယူပြီးတဲ့အခါသူ့အိမ်နှစ်ထပ်တိုက်အောက်ခန်းမှာဓာတုဗေဒအတိကဘာသာတွဲကိုကျူရှင်ပြခြင်းနဲ့အတမွေးခဲ့ပါတယ်။တကယ်ပညာတော်ပြီးအသင်ပြလည်းကောင်းတာမို့သူ့ရဲ့ကျူရှင်မှာလူတော်တော်ကိုများပါတယ်။သို့တော့တိပြခွဲတဲ့ညအပီးတိမ်မကြခင်မှာပင်ခြောက်ကြဖွယ်ရာဖြစ်ပြများစွာကိုသူ့ကျူရှင်ကိုလာတတ်သူများကြုံခဲ့ကြရပါတော့တယ်။
အရင်ဆုံးကြုံရတာကစာတော်ဆုံးကျောင်းသူဖြစ်တဲ့ဝင်းမုံဆိုတဲ့ကောင်မလေးတယောက်ပင်ဖြစ်ပါတယ်။ထိုနေ့ကကျူရှင်ချင်းစောင်းနေသေးလို့ကျောင်းသူကျောင်းသားများဆုံဆုံလင်းလင်းမရောက်ရှိကြသေးတဲ့အချိန်မှဖြစ်ပါတယ်။ကျူရောက်နေတဲ့ကျောင်းသူ၄-၅ယောက်သာရှိလျာအပြင်ထွက်ပြီးမုံလေးပါလေးဝယ်စားကြရန်အဖို့ဆက်ကြပါတယ်။ဝင်းမုံကတော့ခေါင်းနဲ့နဲ့ကတ်ချင်တယ်လို့ဖြစ်နေလို့နိုင်မတော်ခဲ့ပါ။အဲ့ဒါကြောင့်မင်းချောက်ချားဝေရဖြစ်ရတဲ့သူမတက်တဲ့တိုးခဲ့ရခြင်းဖြစ်ပါတော့တယ်။ကျူရှင်ချင်းကညနေပိုင်းဖြစ်လို့ပြင်ပမှာမောင်ရင်ပြိုးစားပြုတ်နေပါပြီ။ဝင်းမုံကចောင်းစာအုပ်တော့ကိုလန့်ကထိုင်ဖက်နေလိုက်ပါလိ။စာအုပ်ဖတ်ပြီးတိတ်မကြခင်မှာပဲစိတ်ထဲမှာမတူးမတန့်တော့လို့ဖြစ်လာမိပါတယ်။သူမကိုတစုံတစ်ယောက်ကလန့်ကြည့်နေတယ်လို့ခံစားလာရပါတယ်။သူမတို့ကျူရှင်ကန်းရဲ့အဆုံးမှာဝိုက်ဖို့ရှိပြီးအဲ့ဒီဝိုက်ဖို့ရဲ့နဘေးမှာလိုက်ကစားနိုင်ကရန်ထားတဲ့နောက်ဖေးကိုထွက်တဲ့ခပ်ပေါက်ရှိပါလိ။အဲ့ဒီနောက်ဖေးဘက်မှာအပေါ်ကိုတက်တဲ့လေကားရှိရာဒေါက်တာတန်နှင်းကအဲ့ဒီလေကားဘောက်ကဆင်းလာပြီးစတင်တက်ပါလေ။ပုံမကလိုက်ကစားရဲ့နောက်ွယ်ကနေတသုံးတယောက်သူမကိုချောင်းကျင်နေတယ်လို့စိတ်ထဲမှာထင်မြင်ခဲ့မိလို့ဖြတ်ကနေလမ်းကြည့်လိုက်မိပါလေ။ဘသူကမှမတွေ့ရပါ။တော်တော်လိုက်ကစားကအနှင်းငယ်လှုပ်ရှားသွားလို့ထင်လိုက်မိပါလေ။စာထဲကိုစိတ်ပြန်သွင်းရန်ကြိုးစားပါလေ။တော်တော်စိတ်မှာထူးထူးခြားခြားတုန်လှုပ်နေမိတယ်လို့ရှိနေပါလေ။ဖြက်ကနေလိုက်ကစားရဲ့အနောက်ကရေးသဏ္ဍာန်ကိုမြင်လိုက်ရပြန်ပါလေဒီတခါတော့အာယုံကစာအုပ်ထဲမှာရှိမနေလို့တိတိချာချာကြီးကိုသတိထားမိလိုက်ခြင်းဖြစ်ပါလေလိုက်ကနောက်ွယ်ကတရရောက်ကသူ့မကိုချောင်းချီနေတာတော့သိချနေပါပြီဝမ်မောနေရန်ကနေစက်ကနေထကလိုက်ကစီကိုချောက်သွားလိုက်ပါတယ်ဇိုးကနေစက်ကနေပင်လိုက်ကကိုလန့်ကြည့်လိုက်ပါတယ်သို့တော့ဘသူကမှမတွေ့ရပါဟိုဟိုတိတိချာကြီးပါတော့လေရေးရောင်များပဲမမြင်ရပါကိုဘာသာအမြင်မှားတာပဲလို့ဝင့်မုံယူဆလိုက်မိပါတယ်ခုနကခေါင်းလေးကိုက်နေတာဆိုတော့အာယုံထွေပြပြီးတော့ရှောက်ပြီးထင်မြင်ပြီးချင်းဖြစ်မယ်လို့ကောက်ချက်ချလိုက်ပြီးလိုက်ကနာကပြန်လည်လာခဲ့ပါတယ်သို့တော့ထိုယူဆချက်ကိုချေဖြတ်ပြမယ့်အရာတစ်ခုကစက်တိုက်ကိုဖြစ်ပေါ်လာခဲ့ပါတယ်ဟဲဝင့်မုံနောက်မှာအဲ့ဒီလိုအာမေဒိတ်တံမှာကြောက်လန့်တယ်လို့ဟန်ကအထင်သာပါရှုပ်တရကြားလိုက်ရခြင်းဖြစ်လို့ဝင့်မုံပင်စက္ကနဲတုံသွားမိပါတယ်အတန်ထပ်ပေါ်လာရအဝင်ဘဟောစီကိုလန့်ကြည့်လိုက်တော့မုံသွားဝင်ကြတဲ့ကျောင်းသူလေးများပြန်လာကြတာကိုတွေ့လိုက်ရပါတယ်။သူတို့ထဲကတယောက်ကလန့်အောင်လိုက်ချင်းဖြစ်ပါတယ်။သူတို့အားလုံးရဲ့အကြည့်တွေကဝင်းမုံကိုကြော့ကနောက်ဘက်တနေရာကိုရောက်ရှိနေကြပါတယ်။ဝင်းမုံမှာရုပ်ရည်ရဲ့နောက်ဘက်ကိုပြန်လည်မကြည့်ရသလိုဖြစ်သွားခဲ့ပါတယ်။နေရာကနေလည်းမရွှေ့ရဲပါ။အမောတကောင်းနဲ့လန့်မိလိုက်ပါတယ်။ဘာလဲ။ဘာဖြစ်လို့လဲ။နေနောက်ဘက်လိုက်ကထဲမှာသမင်ဖားရခြင်းနဲ့ဖြူဖြူကြီးရက်နေတယ်ဝုံကနေဝတ်မုံရှိကိုပြေးသွားခဲ့မိပါတော့တယ်ဝင်လာသူများနဲ့ဆုံစည်းမိတဲ့အခါမှာနောက်ကိုသူမပြန်ကြည့်နိုင်ခဲ့ပါတယ်သို့တော့ဘာကူးမှမတွေ့ရတော့ပါအငမ်းမရပင်ကောင်မလေးတွေကိုလိုက်မေးကြည့်မိပါတယ်ဘာလဲနင်တို့ခုနကတုန်းကဘာကိုမြင်လိုက်ရလို့လဲဟင်သူမသိကိုကြောက်သွားမှန်းသိလို့ကောင်မလေးတွေကဖော်ပြကြပါတယ်အော်ငါတို့အမြင်မသားတာလည်းဖြစ်ချင်းဖြစ်မှာပါအလင်းထဲကနေပေါင်းတလို့ရှိတဲ့နေရာတွေကိုဝင်လာခဲ့တော့လေဟုတ်ပါပြီအမြင်မတာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်နင်တို့ခုနဘာကိုမြင်လိုက်လဲဆိုတာကိုသာပြောစမ်းပါအဲ့ဒါကလက်ကနောက်မှာရှိနေတာဆိုတော့တိတ်တော့မတည့်ခွဲဘူးဟဲ့လူပုံစံလိုပဲစပင်ဖားရကြီးနဲ့ဖြူဖြူကြီးနောက်တစ်ယောက်ကလည်းဆက်ပြောပြလာပါလေဘာလို့လဲမသိဘူးအဲ့ဒီအကြီးလိုလိုဟာကြီးကိုတွေ့လဲမိတာနဲ့ငါစိတ်ထဲဒိန်းငင်းနဲ့ဖြစ်သွားလို့ပဲအဲ့ဒါကြောင့် online မိတာပြီးတော့ဝိုင်းဖြေပြောကြပါလိအမြင်မှားတာပဲဖြစ်မှာပါဟာကြည့်ပါလားအခုတော့ဘာမှမရှိတော့တဲ့ဟာဘလို့ပင်ဖြစ်စေဝင်းမုံကတော့အမြင်မှားခြင်းမဟုတ်ဘူးလို့အသိချာကိုယုံကြည်တော်မိပါလိအဒီလုံးနဲ့နောက်တစ်နေ့ပါပင်သူမထိုကျူရှင်ကနေလုံးဝထွက်သွားခဲ့ပါတော့တယ်အိမ်သာထဲမှာလည်းအဒီလိုထူးခြားတဲ့အဖြစ်မျိုးကိုကြုံတွေ့ခဲ့ရသူတွေရှိခဲ့ပါသေးတယ်ကောင်မလေးတို့ကအိမ်သာတက်နေစဉ်အပြင်ကလူတယောက်လျှောက်လာတဲ့ခြေတံတစ်ချက်ချက်ကိုကြားခဲ့ရတယ်လို့ဆိုပါတယ်။ကောင်မလေးကတခြားချောင်းသူတယောက်အင်သာတက်ချင်လို့လာတာလို့ပဲထင်ခဲ့မိပါတယ်။ဟေးခဏနော်ငါဝမ်းလျှောက်ချင်တယ်လို့ဖြစ်နေလို့အင်သာတက်တာနည်းနည်းတော့ကြားမယ်။အဲ့ဒီလိုပင်အော်လိုက်မိခဲ့ပါသေးတယ်။ခြေတံတစ်ချက်ချက်ကရက်တန်သွားပါတယ်။သို့တော့ဘာတုံ့ပြန်တာမှပေါ်မလာခဲ့ပါ။ကောင်မလေးကထိုအပြင်မှာရှိနေသူထွက်သွားလို့ပြီလို့ပင်ထင်မိခဲ့ပါသေးတယ်။တော်တော်ခဏအကြာမှာတော့ခြေတံတစ်ချက်ချက်ကိုထပ်ပြီးကြားလိုက်ရပြန်ပါလိမ့်။အဲ့ဒီတော့ကောင်မလေးမှာအင်သာတက်ရတာစိတ်မဖြောင်းတော့ပါ။မနေနိုင်တာနဲ့ပြောလိုက်မိပါရဲ့
ဒီအိမ်အပေါ်ထက်မှာလည်းအင်တာတလုံးရှိသေးတယ်လေဆရာတို့ကိုပြောပြီးတော့တက်လို့ရတယ်ဒီအခါမှာလည်းဘာမှတုံ့ပြန်မလာခဲ့ပါခြေတံတစ်ချက်ချက်ကလည်းရံမတော့ခဲ့ပါအဲ့ဒီတော့ကောင်မလေးကစိတ်ထိုးခြင်းတလို့ပင်ဖြစ်လာမိခဲ့ပါတယ်ဘလူဟာလည်းမသိဘူးအဲ့ဒီလိုခတ်တုတ်တုတ်ရေရွလိုက်ပါတယ်ထိုးစင်မှာပင်ခြေတံတစ်ချက်ချက်ကပူပြီးကျန်းလာခဲ့ပါတယ်ပြာရခတ်ပြီးလျှောက်သွားနေတယ်လို့မျိုးခြေတံတွေကလူလာခောက်တော့ကြားနေရပါတယ်ကောင်မလေးတော့သာဖြစ်ဖြစ်နဲ့အင်သာတော်လက်ဆောက်ကိုအမြန်ဖြတ်တယ်။ပြီးတော့ရန်တွေ့ရန်ဘုံကနဲ့အင်သာတကားကိုဖွင့်ပြီးထွက်လဲပါတယ်။ခြေတံတွေကတိကနဲ့ရပ်သွားခဲ့ပါတယ်။အင်သာအပြင်မှာလည်းဘသူမှရှိမနေခဲ့ပါ။စာသင်ခန်းထဲကိုသူမှပြန်လဲဝင်ရောက်လာတဲ့အခါမှာတော့ပို့လို့ပင်အံ့ဩစရာကြုံရပါတော့တယ်။ကျူရှင်ဆင်းသွားပြီဖြစ်လို့ចောင်းသားចောင်းသူတယောက်မှစာသင်ခန်းမှာရှိမနေကြတော့ပါ။အတော်စောစောကလေးကပင်တယောက်မကြံအကုန်ပြန်သွားကြပြီဖြစ်ကြတော့သိကြရပါတော့တယ်။ကောင်လေးတယောက်ကြတော့အကောင်ထဲပင်မြဘွားထင်ထင်မြင်လိုက်မိတယ်လို့ပြန်ပြောပြတာပါတယ်။ထိုနေ့ကကျူရှင်မသူ့ရဲ့ဟန်ဖုန်းပေးချန်ခဲ့လို့ထိုကောင်လေးကပြန်လာယူခဲ့ပါတယ်။သူကနောက်ဘဏ္ဍာကခုံမှထိုင်သူဖြစ်လျာအပဝဘက်ကဝင်ဝင်ချင်းပင်သူ့ထိုင်လေးရှိရာခုံကိုရောက်ပါတယ်။ခုံပေါ်မှာရှိနေတဲ့ဖြစ်တဲ့သူ့ရဲ့ဖုန်းကိုယူပြီးပြန်ထွက်မယ်ပြုစင်မှာပင်အရှိတ်ဘက်ခုံတန်းနားမှာထိုင်နေတဲ့မိန်းကလေးတယောက်ကိုသတိပြုမိခဲ့ပါတယ်။ခုနဝန်သားစင်တော့ကမတွေ့မိတာကိုသတိထားလိုက်မိတော့လေရှေးရှေးဝေးဝေးမစင်စားဖြစ်ပဲလှမ်းပြောလိုက်ပါတယ်။ဟဲ့ခုဒီမပြန်သေးဘူးလား။ဘာတိုင်လုပ်နေတာလဲ။မိန်းကလေးကဘာမှတုံ့ပြန်မလာပါ။လှဲ့လို့ပဲမကြည့်ရသူ့စိတ်ထဲနည်းနည်းမခံချင်လို့ဖြစ်သွားရပါတယ်။ရှင်နာကိုတိုးသွားကလက်ထုတ်ပြီးတော့လမ်းခေါ်မပြေပါတယ်။ပါးစပ်နဲ့မှပြောမရတာနေနေတော့အကြောင်းပြရမယ်သို့သောမလမကန်အရောက်မှာပင်ကောင်းလေးရဲ့စိတ်ထဲထိတ်ကနေဖြစ်သွားရပါတယ်ထိုင်နေတဲ့မိန်းကလေးကသပင်ကိုဖားရကြီးဖန့်ချထားလိုက်ပြီးမှဘေးဘက်ကကြည့်လို့ပင်မျက်နှာကိုမမြင်ရပါကောင်းလေးရဲ့စိတ်ထဲမတုံ့မတန့်ဖြစ်သွားပြီးတော့ခြေလမ်းများကတုတ်ကနေဖြစ်သွားရပါတယ်ဒီလိုပုံစံအသွင်မျိုးကကျောင်းသူတွေထဲမှာသူတစ်ခါမှမမြင်ဘူးတာကိုအမှန်ရလိုက်မိပါတယ်သူရဲ့ခြေလမ်းများခြေကိုဆက်မတက်ဝင်တော့ပါဟဲ့ဒီမှာငါခေါ်နေရလေအဲ့ဒီလိုအပွင့်တပွင့်တခွန်းသာမေးပြပါလေမိန်းကလေးထံကစကားသံထပ်ပေါ်မလာခဲ့ပါကောင်းလေးရဲ့ခြေကိုမတွေ့ရပဲဖြစ်နေတဲ့ခြေလမ်းများမှာတုံ့လို့ဆော်ပဲအနောက်ကိုစုံနေမိပါတယ်အချစ်ကတော့ထိုင်နေတဲ့မိန်းကလေးအသွင်စီကနေမလွဲဖယ်သေးပါထိုဘက်စီကိုမျက်နှာပြည့်ရတာပင်နောက်ဆုံးနဲ့ထွက်လာမိခဲ့ခြင်းဖြစ်ပါလေအပေါ်ဝါကိုအရောက်မှာတော့သူအရေးဆုံးကနောက်ဆုံးတခွန်းအတန်ပြုတ်ကြီးခဲ့မိပါသေးတယ်ဟေးနင်းဘာလုပ်လဲငါ့ကိုတမင်တကာနောက်နေတာမဟုတ်လားလာနောက်မနေနဲ့ငါကစေတနာနဲ့ပြောတယ်ဟာဘာကြောင့်ရတော့မသိပါចောင်းသူတယောက်ယောက်ကတမင်နောက်ပြောင်နေတယ်လို့ထင်ကျင်ပါတော့လေကောင်းလေးရဲ့စိတ်ထဲမှာထူးခြားစွာပဲခြောက်ခြားနေမိပါတယ်အနာကိုသာကတ်သွားလိုက်မယ်ဆိုပါကတခုခုစိုးစိုးရွားရွားဖြစ်ဖြစ်တော့မယ်နဲ့ထင်မြင်မိနေပါတယ်နောက်ဆုံးတခုံပြောပြပြီးချင်းမှာကောင်းလေးကအပေါ့ဝါမှာအသာဆောင်ကြည့်နေပါသေးတယ်။ဘာစကားမှတုံ့ပြန်လာခြင်းမတွေ့ရပြန်လို့သူတချို့တွေထွက်လာခဲ့မိပါတော့တယ်။တရင်စကားတွေကလိမ့်မှန်စွာပြန့်နှံ့သွားခဲ့ပါတယ်။ကျူရှင်မှာကြုံတွေ့ခဲ့ကြရတဲ့အဖြစ်အပျက်အလုံးစုံတို့ကတဆင်စကားတဆင်သားနဲ့ရက်ွက်ထဲမှာဥော်တောင်းတင်းပြောဆိုနေကြပါတယ်။ကိုဝင်းမောင်လည်းသူ့တရင်တွေကိုကြားရပါတယ်။အဲဒီလိုနဲ့ညနေပိုင်းတစ်ခုမှာတော့ကျူရှင်တင်ရအခန်းကိုသူရောက်လာခဲ့ပါလေထိုစင်ကစာသင်ပြီးကစားဖြစ်လို့ဥတန်နေတယောက်အနားယူနေတဲ့အချိန်ဖြစ်ပါလေအောက်ထပ်စာသင်ခန်းစီကအတန်လိုလိုကြားလိုက်ရလို့ဥတန်နေဆင်းလာခဲ့လိုက်မိပါလေကျောင်းသားတယောက်ယောက်စာမေးဖို့ပြန်လာခဲ့တာလို့ထင်နိုင်မိပါလေစာသင်ခန်းထဲမှာသူ့ရဲ့စာရွက်စာတန်းတချို့လည်းကျန်နေသေးလို့ဥတန်နေကိုယ်တိုင်ဆင်းလာခဲ့ခြင်းဖြစ်ပါလေအောက်ထပ်စာသင်ခန်းထဲကိုရောက်တဲ့အခါမှာတော့သူမျိုးလည်းမထားသူကိုတွေ့လိုက်ရလို့ဥတန်နေအံ့ဩသွားခဲ့ရပါလေဟင်မောင်ဝင်းမောင်အံ့ဩစွာနှုတ်ဆက်မိလိုက်တော့လေကိုဝင်းမောင်ကမတုံ့ပြန်ပါစာသင်ခန်းတစ်ခုလုံးကိုကြီးကန်းတောက်မောက်ကြည့်ပြီးတတော်တစ်ခုကိုရှာဖွေနေတယ်လို့ရှိနေပါလေမျက်လုံးတွေကမျက်တွင်းများဟောက်ပတ်ကြကညှို့ချုံနေရပါမတွေ့ခဲ့ရတဲ့အချိန်ကလေးနှဲငယ်တွင်းမှာပင်ရှုပ်ဆင်းသဏ္ဍာန်များစွာပြောင်းလဲသွားခဲ့ပါပြီဘာကိစ္စရှိလို့လဲမောင်ဝင်းမောင်ဥတန်နေကခုနကတည်းကပိုဟိန်းနဲ့တန်နေတန်ထားနေထမ်းမေးလိုက်ပါတယ်။ကိုဝင်းမောင်မှအခုမှအရာကနေနိုးလာတဲ့နဲ့စက္ကနဲဖြစ်သွားပြီးဥတန်နေကိုပြူကြောင်ကြောင်ပြန်ကြည့်လျက်မ
မဘုတ်တဝင်ဖြစ်ပါလေကျွန်တော်မြလေးအဲမင်းမနေကိုလာရှာတာပါဦးတန်နေကတပြင်းတစ်ချက်ရှိုက်လိုက်မိပါလေမင်းမနေကတည်သွားခဲ့ပြီပဲကွယ်ဒါပေမဲ့လူတွေပြောနေကြတယ်လीဒီမှာထူးထူးခြားခြားတွေဖြစ်နေတယ်တဲ့အဲ့ဒါမြလေးပဲဖြစ်မှာပေါ့ဦးတန်နေရဲ့ခန္ဓာကိုယ်မှာခက်တောက်တောက်ခက်မမှဖြစ်သွားပါလေအလကားပေါက်ပန်းသေးလေကွယ်ကလေးတွေသူတို့ဘာသာထင်ရမြင်ရပြောနေကြတာပါမင်းမနေနဲ့ဘာမှမဆိုင်ပါဘူးမဟုတ်ဘူးအန်ကေရေကျွန်တော်မြလေးကိုတွေ့မှဖြစ်မယ်ကျွန်တော်မြလေးကိုအရင်မေးချင်နေတယ်ဗျာသူဘာကြောင့်ကလေးမွေးဖို့ကိုဟိုကိုအောင်စီကိုပေးခဲ့ခြင်းရတာလဲကိုအောင်နဲ့သူ့ကြောင့်မှဘလို့ပတ်သက်မှုတွေရှိနေတာလဲအရင်သိချင်တယ်ဦးတန်ထဲမှာဒေါသဖြစ်နေဖြစ်သွားဝင်ရပါလိမင်းကျော်များထောင်ထကမျက်နှာထားမှာကြောက်သွားပါတယ်တော်တော်ကိုဝင်းမောင်ကတော့သတိပြုမိပုံမရပါမင်းအစွဲလန်းကြီးနေပြီမောင်ဝင်းမောင်တိပ်ပြခွဲတဲ့ညကကိစ္စတွေကိုလည်းသိပြီးစိတ်ထဲမှာထားဆန်းပါနဲ့ဒီလိုချိန်ငွေလေးကရင်းချင်ရရင်းနေတဲ့ကိစ္စကိုသိပြီးအလေးထားနေကြမလို့ပါဘူးကွာကျွန်တော်ကတော့အလေးထားတယ်အန်ကေကျွန်တော်စိတ်ထဲအဲ့ဒီနေ့ပြီးကလေးကတုံ့နှုန်နေဖြစ်နေတာအခုမှမြလေးနဲ့တွေ့ပြီးမေးရတော့မယ်မြလေးကိုဘယ်လိုဆက်သွယ်လို့ရမလဲပြောပြစမ်းပါပြပြသားမအန်ကေရေမင်းလုံလာပြီကွာမောင်ဝင်းမောင်ဗျာကျွန်တော်ကဘယ်မှာလုံလို့လဲကျွန်တော်မိမကျွန်တော်တွေ့ချင်တာမှားလားဗျာပညာတတ်ပင်ဖြစ်တော့လေဥတ္တနေရခန္ဓာရည်တွေကကုန်ဆုံးသွားခဲ့ပါပြီသူကရှင်သွေးအရင်ခောက်ခောက်တမိတယောက်လုံးဆုံးရှုံးထားရတာမဟုတ်ပါလားမျိုးသိပ်ထားခဲ့ရသမျှခြေကွဲမှုတွေအခုရပိုင်းတွင်ကျုံဆုံးနေသမျှတော့အဖြစ်ပြက်တွေအလုံးပေါ်စိတ်ရှုပ်နေမှုတွေကကျုပ်ရဲ့ပေါက်ကွဲထလာခဲ့ပါလေ။မင်းကဆွဆွဲနေတာလားမောင်ဝင်းမောင်။ငါသမီးကပဲအသက်ရှင်စဉ်ကဖောက်ပြန်ခဲ့တယ်လို့မင်းကထင်ရှင်နေတာလား။ဘာမဟုတ်တဲ့အကြောင်းပြချက်လေးအတွက်နဲ့မင်းမျက်ကန်းရဆရှောင်မပြောနဲ့ကွာ။မင်းရဲ့မျက်မှောက်မှာငါသမီးကဘာလို့များအနေထိုင်မမှန်ခဲ့တာရှိလဲ။ပြီးတော့မင်းပြောပုံကငါသမီးကပဲတရေဖြစ်နေတယ်လို့နဲ့ငါသမီးကသူတော်ကောင်းလေးပါကွာ။ဒီလိုတခြားသူတွေထင်ရမင်းရှောက်ပြောရုံနဲ့သူ့ရဲ့တိတ်ခါကိုချဖို့မချိုးစားဆန်းပါနဲ့။ကျွန်တော်ကတိတ်ခါချတာမဟုတ်ပါဘူးဗျာ။ဒါဆိုရင်လည်းမပြန်တော့ကွာ။ဗျာ။ကိုဝင်းမောင်ကအခုမှအိယာကနေနိုးလာသလိုဟန်နဲ့ဥတ္တနေကိုချိန်မိပါလေ။ဥတ္တနေရဲ့မျက်နှာမှာအရှက်နဲ့ဒေါသတွေကိုအထင်သာမြင်နေရပါတယ်။ဟိတ်ညံနေတဲ့အတန်နဲ့ဥတ္တနေကရတိပြက်စကားကိုပြောလိုက်ပါလေ။မင်းကိုပြန်တော့လို့ပြောနေတာကွာ။ငါရဲ့စိတ်တွေလုံးဝလွတ်ထွက်မသွားခင်မင်းပြန်လိုက်တော့ကွာ။နမောစောစောရရလေးဖြစ်ကုန်လိမ့်မယ်ပြောပြပြချင်းမှာပင်ဥတ္တနေတစ်ဖက်ကိုမျက်နှာလွှဲလိုက်ပါလေလက်သီးကိုလည်းကြည်ကြည်ပေါအောင်ဆုထားလိုက်မိတာကိုကိုဝင်းမောင်မြင်မြင်လိုက်မိပါကျွန်တော်ကိုအန်ကေအထင်လွဲနေပြီနဲ့တူဟဲ့ကောင်တော့ကွာဘာစကားမှမပြောနဲ့တော့မင်းပြန်မလားမပြန်ဘူးလားကျွန်တော်ပြောမင်းတော့ဆန်းကွာဥတ္တနေကဘုံကနေပွက်ထလာခဲ့တဲ့အတန်ကြည်ကြည်လောင်နဲ့အတူကိုဝဲမောင်ကိုတွန်းထုတ်ဖြစ်လိုက်ပါလေ။ပါဇက်အဟောင်းသားမျက်နှာနဲ့ကိုဝဲမောင်အပဝါစီကိုလွင့်ဆင်သွားပါလေ။သို့သောထွက်သွားရန်ရည်ရွယ်ချက်ရှိပုံမရပဲ။ရင်ရင်ပြိုလဲကြမလို့ဖြစ်နေရကနေပြန်ထကအခန်းထဲကိုပြန်ဝင်ရန်ခြေလှမ်းပြင်ပါလေ။ဥတ္တနဲ့အံကိုချိန်လိုက်မိပါလေ။လက်သီးကိုလည်းကြည့်တဲ့ချိန်အောင်ဆုပ်လိုက်ပါလေ။ကိုဝဲမောင်အနားကိုရောက်လာပြီဆိုတာနဲ့ဆွဲထုတ်ပြင်ရန်အသင့်ဖြစ်နေပါပြီ။ကိုဝဲမောင်ကလည်းတလန်ပြီးတလန်သူနဲ့နှိကက်လာပါလေ။ချိန်ကြယ်ပုံးတစ်လုံးရဲ့ပောက်ခွဲလူဆဲဆဲအချိန်လိုမျိုးစိတ်ဆင်ခြင်တို့တရားတွေခက်တာပြောက်ွယ်သွားတော့မလို့အချိန်မှာထင်မှတ်မထားတဲ့ဖြစ်ပျက်တစ်ခုကရုပ်တရက်ဖြစ်ပေါ်လာခဲ့ပါတော့တယ်။ငိုတန်တစ်ခုဖြစ်ပါတယ်။ရုပ်တရက်ဥတ္တနေရောကိုဝဲမာမှာချလိုက်ရပါတယ်။တစုံတရာခုခုရမဲ့တယ်လို့ချုံမချပြီးငိုလိုက်တဲ့ငိုတန်မျိုးပါ။စိတ်ညင်ညူးစွာအဟိတ်မြည်တမ်းတယ်လို့မျိုးငိုတန်တစ်ခုဖြစ်ပါတယ်။ထုံငုံတန်ကသူတို့နှစ်ယောက်လုံးရဲ့ဒေါသနဲ့မောဟများကိုရက်တန့်သွားစေခဲ့တယ်လို့သူတို့နှစ်ယောက်လုံးရဲ့နှုတ်ကအာမိတိတန်တစ်ခုစီအတိတိထွက်ပေါ်လာစေခဲ့ပါလေ။ဟင်။တမီးမြလေးရဲ့အတန်နဲ့တူလိုက်တာ။ငုံတန်ကစူးစူးရွရွတစ်ချက်သာထွက်ပေါ်လာခဲ့ပြီးချက်ချင်းပြန်ပြီးတော့ရက်တန့်သွားခဲ့ပါလေ။မျက်နှာချင်းဆိုင်နေသူနှစ်ယောက်မှာနေရာမှာပင်အတိရက်တန့်တုံဆိုင်သွားကြပြီးငုံတန်နောက်ထပ်များထွက်ပေါ်လာလေအောင်မလားလို့နားဆွင့်နေမိပါလေ။တော်တော်လေငူတန်ကတော့ထပ်မံထွက်ပေါ်လာခဲ့ခြင်းမရှိတော့ပါ။
ဘယ်အရက်ပင်နေရာကများထောက်ပေါ်လာခဲ့ပါသလဲလို့တောင်မြောက်လေးပါးလက်ကနှစ်ဦးလုံးရှာကြည့်မိပါတယ်ထောက်ပေါ်လာရကိုတော့မသိရှိရပါအဲဒီခါထိမ့်သိမ့်နိုင်စွာအားနေတဲ့ကိုဝင်းမောင်ကစတင်ပြီးတော့စိတ်လုံသွားခဲ့ပါတယ်လိုက်ကနောက်ဖက်အိမ်နောက်ခန်းထဲကိုပြေးဝင်သွားကကြည်ခွဲဆုံးနေတဲ့အတန်ကြီးနဲ့အော်ခေါ်ပါတော့တယ်ညလေးရေညလေးမင်းဘယ်မှာလဲညလေးရေနောက်ဖက်ဘက်မှာဘာမှမတွေ့ရတဲ့အခါအရှိတ်ကိုပြန်ရောက်လာခဲ့ပြန်ပါလိမ့်။မျက်ရည်များတရတရစီးကြနေတဲ့မျက်ဝန်းများကတော့ကြီးကန်းတောက်မောင်ဆက်လက်ရှာဖွေမိနေသေးပါ။အရှိတ်ကမှဘာမှမတွေ့ပြန်တော့အနောက်ဘက်ကိုတဖန်ပြေးပြန်ပါလိမ့်။အထက်ကိုလည်းမော့ကြည့်ပါလိမ့်။အောက်ဘက်ကြောင်ကျူကြောင်ကြားပါမကြံရှာကြည့်ပါလိမ့်။ဘယ်စီဘယ်ဝဲမသိရတဲ့အရက်တစ်ပါးစီကိုလည်းငင်းမြုံမိခဲ့ပါလိမ့်။ပါဇက်ကတော့အပြတ်တန်းတန်းတရရွတ်နေမိသေးပါ။ညလေးဘယ်မှာရှိလဲ။ပြောစမ်းမအောင်ကွာမြလေးရေနောက်ဆုံးမှာတော့အယူတယောက်လိုကိုဝင်းမောင်ပြေးလာနေမိခြင်းကိုဦးတန်နေကတားမြစ်ပါမှသာရက်တံပါတော့တယ်လမောင်းကိုလမ်းဆွဲလိုက်တဲ့ဦးတန်နေရဲ့လက်တွဲမှာအာရင်ကုန်ခန်းတော်လိုရက်တံပြီးမျက်နှာကြီးနီမြန်းကကိုဝင်းမောင်မျက်ရည်ပေါ်ကြီးများတလှိန်ချင်းချဆင်းနေမိပါတယ်တင်းတင်းကြိုက်ထားမိတဲ့အောင်နှခန်းတွေကတော့ပြတ်ထွက်လို့မတက်တွေးများစုံနေခဲ့ပါပြီစာနာမှုများစွာနဲ့ဦးတန်နေမှာကိုဝင်းမောင်ကိုကျော်ကုန်အသာပုတ်လို့နှစ်သိပ်ပေးနေမိပါတယ်သူ့ကိုဖြစ်သိနေသူကလည်းမျက်ရည်ဝဲနေတာကိုတော့ကိုဝင်းမောင်တရားမကြည်လင်တဲ့မျက်ဝဲများကြောင့်မမြင်သိနိုင်ခဲ့ပါမျက်မျက်နှင်းခွဲလွန်သည်မှာတလားပြင်းပြောတဲ့အခါမှာတော့ရှင်နီးရွေးမှရှိတဲ့ဆွေမျိုးတော်တော်များများလာရောက်ကြပါတယ်တချို့ကလည်းခေါလာဟာလာများကိုတူတူတန်တန်ကြားထားလို့ကြီးတို့ပြန်လဲဖြန့်ဝေကြပါတယ်ပြန်လဲကြားသိကြတော့တချို့ကတနာကြတယ်တချို့ကလည်းလန့်ရတယ်မမနဲ့အဖြိုးဘွားကလေးကနေခဲ့ပြီးသူမထိဆုံးသွားခဲ့တဲ့အခန်းမှာတော့ဘသူမှမတည့်ရပါဦးတနင်းတို့ကလည်းပေးမတည့်ရသလိုထိုအခန်းမှာမမနဲ့ရဲ့သုံးဆောင်တွေကလည်းအခုထိရှိနေသေးလို့ဖြစ်ပါတယ်တော်ကြအဲ့ဒီသုံးဆောင်တွေဘောကိုဆွဲလန်းပြီးတော့လာပြန်ယူနေရင်မခတ်ပါလားအဲ့ဒီအခန်းနဲ့ပတ်သက်လို့ပင်အချင်းချင်းရုံးမဲ့ဖွဲ့ကတောစရာတခုရနေတယ်လို့ရှိနေကြပါတယ်နင်းတို့တွေဖြစ်နိုင်ဟိုအခန်းရှိကနေတိတ်မဖြတ်မိစေနဲ့နော်ဘယ်ခန်းကိုပြောတာလဲ။ဟိုမြမြနေနေခဲ့တယ်ဆိုတဲ့အခန်းလေ။ဩဘာလို့လဲဟဲ့။မင်းညံနေကလေ။ငါတယောက်တည်းတောမိတာ။အဲ့ဒီအခန်းရှိလဲဖြတ်မိရောရင်းနဲ့စိတ်ငင်းနေဖြစ်သွားတာပဲ။အသေးတွေဦးတွေကိုပြောင်းဆန်နေအောင်တုံသွားသလိုဖြစ်လာတာနဲ့အမြန်ပြေးခဲ့ရတယ်။ဟဲ့ဟုတ်တယ်ဟုတ်တယ်။ငါလည်းအဲ့ဒီအခန်းရှိဖြတ်မိတော့ကမိုးချင်လာသလိုကြီးခံစားရတယ်။ချောချောဆိုတဲ့အင်မတန်ကိုဆက်ဆက်ဆူနိုင်လာတဲ့ကောင်မလေးကဝင်ရောက်မေးပါလေ။ဘာလို့တွေ့လိုက်မိလို့လဲဟင်ဘာမှတော့မတွေ့လိုက်ဘူးပေါ့ဒါပေမဲ့အဲ့ဒီအခန်းရှိဖြတ်တာနဲ့ကိုရှင်ထဲမှာအလိုလိုဖြစ်လာတာမသိစိတ်ကအချက်ပေးနေတယ်လို့ပဲမတုံမတန်နဲ့ကြောက်စရာတခုခုဖြစ်လာတော့မှကြိုးသိနေမိတယ်ချောချောကဘာမှပြန်မပြောတော့တော့လဲမကြည်လည်လို့ဖြစ်မိပါတယ်ဒီလောက်လေးနိုင်များဘာများမှုစရာရှိလို့လဲတကယ်ဆိုတခုခုစူးစောပါကြောင်ရတယ်ဆိုဟုတ်သေးတယ်အရာရာကိုစူးစမ်းချင်မိတဲ့အရွယ်လေးဖြစ်တာမို့ထိုင်တယ်လမ်းပြောနေသူများကိုအကဲပူရန်ကောလို့ပင်သူမှထင်မြင်မိခဲ့ပါလေစိတ်ကကြောက်တော့ကြောက်မိတော့လေတိလိုစိတ်ကလည်းကဲနေခဲ့ပါတယ်ဆက်စုခြင်းစိတ်တွေကစတင်ခဲ့ခြင်းဖြစ်ပါတယ်ချော့ချော့ကလူကြီးတိတ်တဲ့အချိန်မှာအိမ်ပေါ်ဒက်စီကိုရောက်ခဲ့မိပါတယ်ဟိုခန်းရှိအဖြစ်မှာပင်မနေ့ကကြားခဲ့တာတွေကိုပြန်ပြီးတော့အမှတ်ရလိုက်မိပါတယ်အခန်းတကားကိုဖွင့်ကြည့်လိုက်ခြင်းနဲ့စိတ်တွေတဖွာဖွာပေါ်လာခဲ့မိပါတယ်ဒီခန်းထဲမှာဘာတွေများရှိလိမ့်မလဲလူပြောသူပြောများလာတဲ့အခန်းတွင်းမှာဖွင့်လိုက်တယ်ဆိုတာနဲ့ဘုံငနဲ့ထွက်ပေါ်လာမဲ့တစုံတရာကအသင့်ဆောင်ဆိုင်နေမလားကြောက်စရာအတော်ကိုကောင်းလာပါတယ်သို့တော့ဆက်စုခြင်းနဲ့စိတ်ကိုလည်းထိန်းလို့မရပါရုပ်ကနဲ့လက်တွေကအခန်းတကားဖွင့်တဲ့ဘူဒီလုံးစီကိုကျောက်သွားခဲ့မိပါတယ်ဘူဒီလုံးရဲ့အေးအေးတက်ကရှင်နဲ့ထီကိုစီးပြန်ဝင်လာခဲ့ပါတယ်ခဏလေးတုံဆိုင်မိရာကနေလက်ကိုပြန်ပြီးတော့ရုပ်လိုက်ပါတယ်ဖွင့်လို့ဖြစ်ပါမလားတော်ကြအနည်းငယ်တစ်စုံတစ်ခုတွေ့နေမှာဖြင့်ချောချောကအတော်ကြောင်အခန်းရှိမှာခြေုံချထုံဖြက်ကကျက်နေမိခဲ့ပါသေးတယ်အခန်းတကယ်ရွက်ကိုနားနဲ့ကက်ကအတဲကနေအတံပလာတစ်ခုခုများကြားရမလားဆိုပြီးနားထောင်ကြည့်မိပါတယ်ပါတန်းမှမကြားရပါတိုးတော့တကားဝစီကနေနားကိုအခွာမှာတော့အသက်ရှူတန်းလို့လို့ကြားရတဲ့အောင်ဖြစ်လာပါတယ်ရင်ထဲမှာတိုင်းငနေဖြစ်သွားရတော့လေအဲ့ဒါကအခန်းတကားဖွင့်ကြည့်ခြင်းနဲ့ဆက်စုလို့စိတ်ကိုတော့မကြော်လောက်နိုင်ခဲ့ပါခဏလေးတော့ဖွင့်ကြည့်လိုက်မယ်စိတ်ကအဲ့ဒီအခန်းဖွင့်ဖို့ကိုမလို့ရမနေနိုင်အောင်ဖြစ်နေမိပါတယ်အခုသာဖွင့်မကြည့်လိုက်ရရင်
ချောချောတရာချက်ချင်းပင်စိတ်လွတ်ကရုတ်တောက်မလားမသိနိုင်ပါ။အနေကွေးဆုံးနှုတ်နဲ့တကားလက်ကင်ဘူးသီးလုံးစီကိုလှက်လန်းလိုက်ပါရယ်။ဘူးသီးလုံးနဲ့ထိတွေ့မိတဲ့အခါမှာလည်းအငြင်းသာဆုံးနဲ့လက်ကင်ကိုအသာလေးလှည့်ရဖွင့်ပါရယ်။အတန်တစက်ကလေးမှမမြည်စေရပါ။နှုတ်မသာဆိုအတန်ကြောင့်တစုံတရာကိုအသိပေးမိတယ်လို့ဖြစ်ပြီးနှိုးထလာမှကိုစိုးရိမ်နေမိတာကြောင့်ဖြစ်ပါရယ်။အရေးထဲမှာပင်တကယ်ရက်ကိုဆွဲအဖွင့်မှာကြည့်ကနေတစ်ချက်မြည်သွားခဲ့ပါသေးတယ်။ရှင်ထဲမှာထိတ်ကနေဖြစ်သွားမိခဲ့ပါရယ်။ခဏလေးငြိမ်ကတကူကူများစိုးစိုးရွားရွားဖြစ်ဖြစ်လာလိမ့်မလားဆိုပြီးစောင့်ကြည့်မိပါရယ်။သို့တော့ဘာမှထူးခြားမလာတဲ့အခါမှာတော့တကားကိုအဆုံးထိပွန့်နေလိုက်မိပါတော့တယ်။အခန်းထဲမှာတော့မြင်ကွင်းတစ်ခုလုံးကရှင်းလင်းနေပါရယ်။ပစ္စည်းပစ္စည်းအနေချင်းရှိနေပါတော့လေ။တောင်းပန်နေရများမှသာတချို့တလေကိုတွေ့ရပါရယ်။ဗီဒီယိုတစ်ခုကိုတော့အခန်းထောက်မှာတွေ့ရပါတယ်။များများနေရင်အသုံးဆောင်များထည့်သွင်းထားရှိပုံရပြီးအခုခါမှာတော့တော့ခတ်ထားတာကိုတွေ့ရပါတယ်။အခန်းတစ်ခုလုံးမှာအထင်ရှားဆုံးဖြစ်တာကတော့နေရာမှာခြေဆွဲထားတဲ့မှန်ချက်ကြီးပင်ဖြစ်ပါတယ်။မှန်ချက်ကလူကိုတပိုင်းစာများရှိပြီးအခန်းတကားဝါနဲ့မျက်နှာချင်းဆိုင်တဲ့တဲမှာခြေဆွဲထားခြင်းဖြစ်ပါတယ်။ချောချောမှာအခန်းထဲကိုခြေလမ်းသုံးလေးလမ်းလောက်လက်မိဝင်လိုက်စင်ပါပဲ။မျက်စိရှိတူယူမှာရှိတဲ့မှန်ထဲမှာသူ့ရဲ့ပုံရိပ်ကိုဘွားကနေမြင်လိုက်ရတာကြောင့်ရုတ်တရက်လှန်သွားလိုက်မိပါသေးတယ်။အဲ့ဒါထက်ပိုပြီးတော့အဲ့ဒီခန်းထဲမှာဘာထူးထူးခြားခြားကိစ္စရက်ကိုမှမကြုံရပါ။စိတ်ထဲကပင်ဘလို့မှမခံစားရလို့ပကုန်းတစ်ချက်တွန့်လိုက်မိပါတယ်။လူပြောသူပြောများနေလို့လာခဲ့ပါတယ်။ဘာမှလည်းမထူးခြားဘူးပဲ။ဒီလိုမှန်းသည်လာတော့မလာပါဘူး။အလကားတသက်အသေးအတန်ကြောက်နေတဲ့ဟာတွေကိုတော့ပြန်ပြောရအောင်မယ်။ကိုဘသာကိုတွေ့ကအခန်းထဲကနေပြန်လှည့်ထွက်ရန်ပြန်လည်ပါတယ်။ထိုးစင်ပါပဲမြဝန်းတောင်စုံမှာရိတ်ကနေမြင်လိုက်မိတဲ့ပုံရိပ်တစ်ခုကြောင့်ခေါင်းနှပန်းများကြီးသွားခဲ့ရပါတော့တယ်။နေရာမှာရှိတဲ့မှန်ထဲမှာဖြတ်ကနေမြင်လိုက်ရခြင်းဖြစ်ပါလေ။သပင်ဖားရချထားတဲ့အတွင်တရံတစ်ခုဖြတ်ကနေယူရှားသွားသလိုတွေ့လိုက်ရပါတယ်။အထိချာမှန်ကိုပြန်ကြည့်တဲ့အခါမှာလည်းဘာမှမတွေ့ရပြန်ပါ။ရှောင်ရမ်းပြီးတော့အနောက်ဘက်ကိုလှည့်ကြည့်လိုက်မိပါတယ်။ပွင့်နေတဲ့ခန်းတကားကလွဲပြီးတော့ဘာမှမရှိပါဘူး။မှန်ထဲမှာပုံရိပ်ပေါ်ဖို့ဆိုရင်အနောက်ဘက်မှာတစုံတယောက်ဖြတ်သန်းတော့မှာဖြစ်ပါလိမ့်မယ်။သို့တော့အခန်းဝကော်ရီဒါလမ်းတစ်လျှောက်လုံးလူရဲလူချေရှင်းလင်းလွန်နေပါလိမ့်။ချက်ချင်းဆိုလိုခြေပြားလက်ပြားတွေအေးဆက်လာခဲ့မိပါတယ်။စိတ်ကထင်လို့ဖြစ်မှာပါလိ။ကိုစိတ်ကိုဖြေကအခန်းထဲကပြန်ထွက်ပါလိ။သို့တော့မကြည့်ချင်းမြင်မိရတာဆိုတကယ်လို့မြဝန်းတောင်စုံကမှန်ချက်ကိုတော့မြင်မိနေရသေးပါ။မှန်ချက်ထဲမှာအေးသဏ္ဍာန်တစ်ခုလှုပ်ရှားသွားခဲ့ပြန်ပါလိ။ချောချောတရတုံငနေဖြစ်သွားပြီပါလေတေးကြပါပြီအခုဆိုသူမမအပေါ်ပါပစီကိုမျက်နှာပြုတ်နေတာပဲအခန့်ပြင်ကတုံတရရောက်လာတဲ့ဆိုပါကမဟုတ်ချသူမမြင်ရပါလိမ့်မယ်အခုတော့အရေးတရံကမှန်ထဲမှာပင်ပေါ်လင်လာခဲ့ခြင်းဖြစ်ပါတယ်နောက်တစ်ချိန်မှန်ထဲကိုသူမပြန်မကြည့်ရတော့ပါစူးစမ်းခြင်းစိမ့်များလည်းပျောက်ကအခန့်ထဲကနေတရောတော်ပါပြေးထွက်ခဲ့မိပါတော့တယ်တဖြည်းဖြည်းနဲ့တရက်ကလုံးနေပါပင်ခြောက်ခြားဝရဖြစ်ရတဲ့ကိုအကြောင်းဆုံးသိလာခဲ့ပြီဖြစ်ပါလိမ့်။နေချင်းညာချင်းပင်မြန်မြန်နေတို့ရဲ့အိမ်ကြီးမှာကြောက်เสียရနေရထားတာကြီးတစ်ခုဖြစ်ကိုကူပြောင်းရောက်ရှိသွားခဲ့ပါလေ။ကျူရှင်တက်သူတွေလည်းအတော်ကြီးကိုပါလျောက်သွားခဲ့ချေပြီ။တချို့ကြောက်တဲ့သူတွေဆိုညဘက်များမှာမြန်မြန်နေတို့ရဲ့အိမ်ရှိပင်ဖြတ်မလျှောက်ရကြပါ။သတင်းစကားတွေကလည်းတဖြည်းဖြည်းချက်ကားလို့သာလာခဲ့ပါလေ။ဒီကြားထဲမှာဥတ္တနေတို့ကစိတ်ပြေလိုက်ပြောသဘောနဲ့အင်းကပိတ်ကဖျားဘူးထွက်သွားကြတော့ပူဆိုးတော့တာပေါ့တချို့ကပြောကြပါတယ်ညံ့ညံ့နေတော့အိမ်ပေါ်မှာညဘက်တည်းဆိုအရေးတရေလှုပ်ရှားနေတာကိုတွေ့ရတယ်တဲ့တချို့ကတော့ပို့လို့ပင်တကြပါသေးတယ်အဲ့ဒီအရေးကတစုံတရာကိုခောက်တုံခောက်ပြန်ရှာနေခြင်းဖြစ်ပါတယ်တဲ့တချို့အမြင်ကြတော့တမျိုးပါရှာနေတာမဟုတ်တခုခုကိုစောင့်နေတာတဲ့ဘာကိုစောင့်နေတာလဲဆိုကြတော့လူတွေတွေ့မသွားစေခြင်းနဲ့တခုခုကိုဖြစ်မှာပေါ့တဲ့အဲ့ဒီလိုအထင်နဲ့မှန်ပြောကြပြန်ပါလေ။ဟုတ်မယ်ဟုတ်မယ်။အဲ့ဒါကြောင့်မချွတ်ပဲအဲ့ဒီနေရာလေးမှာတွေ့ကပ်နေရတာဖြစ်မှာ။အဲ့ဒီလိုထောက်ခံကြပါလေ။သူတို့ရဲ့အဲ့ဒီအထင်မြင်တွေကိုပုံမခိုင်မာစေခဲ့တာကတော့ရက်ွက်ထဲကဝင်းလွင်ဦးဆိုတဲ့လူငယ်လေးတစ်ယောက်ကြောင့်ဖြစ်ပါလေ။တင်မောသားတစ်ယောက်ရဲ့သားဖြစ်တဲ့ဝင်းလွင်ဦးထံမှာရှိတဲ့အမြန်နှုတ်ဆုံးပစ္စည်းတစ်ခုမှသူ့ဘေးလက်ဆောင်ပေးထားခဲ့တဲ့မှန်ဘလူးတစ်ခုပင်ဖြစ်ပါလေ။နိုင်ငံခြားဖြစ်တမိုးကြီးပစ္စည်းဖြစ်တဲ့အဲ့ဒီမှန်ဘလူးမှာမြင်နိုင်စွမ်းအတော်ကိုမြင်လာသလိုပုံစံကလည်းအတော်ကိုစမ်းပြတ်တက်ရလာပါတယ်။
မင်းလင်ဦးကအချိန်တိုင်းလိုလိုပင်အဲ့ဒီမမ်မလီကိုထုတ်ကဟိုကြည့်ဒီကြည့်ကြည့်လေးရှိပြီးဆက်ဆက်ဆူဆူလဲအတော်ကိုနိုင်လာပါတယ်မြန်မြန်နင်းတို့အိမ်မက်စီကိုသူ့ရဲ့မမ်မလူနဲ့အတိတ်ကြာကြည့်မိခဲ့တာကတော့ညာပိုင်းနေဝင်ရီတရောအချိန်တစ်ခုမှဖြစ်ပါလိမ့်မမ်မလူမြင်ကွင်းကိုအဆုံးထိချက်ထားပြီးဟိုဟိုဒီဒီဝင့်ကြည့်လိုက်မိပါတယ်အိမ်တဆောင်ရဲ့အတွင်းကန်းလိုမျိုးမြင်ကွင်းတစ်ခုကိုဝင်းလင်ဦးတွေ့လာရပါတယ်အဲ့ဒီအိမ်အတွင်းမှာတော့ရက်တည်နေတဲ့တရံတစ်ခုဝင်းလင်ဦးတရားအာယုံဆိုင်ပြီးကြည့်တဲ့အခါမိမတယောက်ဖြစ်နေကြောင်းသိရပါတယ်သူ့ဘက်ကတဆောင်ဖြူကရှေ့တဲထဲမှာရှိတဲ့ဘီရိုတနေရာကိုစိုက်ကြည့်နေပါတယ်ဝင်းလင်ဦးအံ့ဩသွားမိပါတယ်ဘလို့လဲဟာဘာမဟုတ်တာကိုများရက်ကြည့်နေတယ်ယူများယူနေလားသူ့ရဲ့ထုံစံတိုင်းဝင်းလင်ဦးမှာပါးစပ်ကပေါက်ပေါက်ဖောက်သလိုရှောက်ပြောနေမိပါတယ်သို့တော့အတန်ကြာတဲ့အထိအဲ့ဒီတိုင်းမှာဆက်ပြီးရှိနေချိန်မှာတော့သူ့တန်တရားဝင်နေတယ်လို့ဖြစ်လာမိပါတော့တယ်ငါပဲအမြင်မားနေတာလားသူကကြောက်ရွံ့ကြီးကြာနေရပဲရောင်ရောင်လေးများတောင်လှုပ်ရှားတာကိုမတွေ့ရပါကြည့်ရတာတံပိခံထားတဲ့ကလေးတွေလို့အဖြစ်မျိုးနဲ့တူလိုက်တာဒါပေမဲ့ကလေးလည်းမဟုတ်ပါဘူးတယောက်ယောက်ကိုစိတ်ကောက်နေတာလားဒါမှမဟုတ်လေ့ကျင့်ခန်းတစ်ခုခုများလုပ်နေရတာဒီလိုအကြာကြီးငြိမ်းမိခဲ့နေရတဲ့လေ့ကျင့်ခန်းရင်လို့လေငါမကြောက်ဘူးပါဘူးကြကြနေရင်ငါပဲခောက်သွားဖို့ရှိတယ်။အာယုံပြောင်းပါပဲ။ဝင်းလင်ဦးမှာမှန်ဘလူးကိုတခြားဘက်ကိုမြင်ကွင်းပြောင်းပြီးကြည့်လိုက်ပါတယ်။သို့တော်လေတခြားမြင်ရတာတွေကိုစိတ်ဝင်စားမိတော့ပါ။ထိုမိမရဲ့အသွင်ကသာသူ့ကိုလုံးဝကိုစုံမနေပါတော့လေ။နောက်တစ်ချိန်ထိုမိမစီကိုထပ်ကြည့်ပြီးပြန်ပါတယ်။မပြောင်းမလဲရှိနေသေးပါ။ခေါင်းတစ်ခါခါနဲ့ဝင်းလင်ဦးမှာမှန်ဘလူးဦးတီရကိုထပ်ပြီးတော့ပြောင်းလိုက်ပြန်ပါတယ်။မရပါဘူး။စိတ်ကဒီနေရာမှာပဲညှို့ချမိသလိုဖြစ်နေခဲ့ပါတယ်။ထိုစင်မှာပဲနားထဲမှာအတန်တစ်ခုလိုလိုကြားလိုက်ရပါတယ်။မှန်ဘလူးကိုဖဲ့ကဘီဘီဝဲရကိုရှောက်ကြည့်ပါတယ်။အဲဒီခါမှာခုနကြားလိုက်ရတဲ့အတန်လိုလိုကလေတိုးသံဖြင့်မှန်သတိပြုမိလိုက်ပါတယ်။ညနေချိန်မို့လားမသိလေတိုးသံကပင်ကြဲလောင်လောင်လာပါတယ်။ဘာကြောင့်များအခုမှစိတ်တွေကတုန်တုန်လှုပ်လှုပ်ဖြစ်နေရတယ်ဆိုတာမသိတော့ပါ။ဘာမဟုတ်တဲ့လေတိုးသံကိုပင်နာကခရင်ထပ်ပို့ပြီးတော့အာယုံဆိုင်မိပါလေဝင်းလင်ဦးမှာမှန်ဘလူးကိုမျက်စိရှိပြန်တက်ကခုနကမြင်ကွင်းစီကိုပြန်ကြည့်မိပါတော့တယ်အဲ့ဒီချိန်မှာပင်မှန်ဘလူးတဲကမြင်ရတာမို့ဝင်းလင်ဦးကိုအနိကက်လက်ကြည့်လိုက်တဲ့နယ်ဖြစ်လို့နေပါလေကြည့်ပြီးချင်းမှာပင်ထုံမိမကစက္ကနဲပြန်လှည့်သွားပါတယ်ဝင်းလင်ဦးတို့ရောရှင်တုံပန်းတုံနဲ့မှန်ဘလူးကနေမျက်လုံးကိုအလိမ်မှခွာလိုက်မိပါလေယောက်ျားမို့သာစိတ်ကိုတင်းထားရတယ်နှုံမဆိုပါကအာကနေလန့်အောင်မိလောက်ပါလေဒီလောက်သူ့ရဲ့စိတ်ကိုခြောက်ခြားစေတဲ့အဖြစ်မျိုးတခါမှမကြုံဘူးကွာဘာဖြစ်လို့များလူတယောက်ရဲ့အသွင်ကိုတွေ့လိုက်ရတာနဲ့ပဲခြောက်ခြားစေရတာလဲလက်တွေကတဆတ်ဆတ်တုံလာမိပါလေခိုင်ထားတဲ့မှန်ဘလူးပင်လွကြခြင်းလို့ဖြစ်လာခဲ့လို့အနည်းမှရှိတဲ့ခွန်တလုံးပေါ်တင်လိုက်ရပါတယ်ရှင်ထဲမှာတင်းငနေခြောက်ခြားသွားမိသည်မှာတိစိတ်တွေပင်ကင်းလွခြင်းလို့ဖြစ်သွားခဲ့ရပါတယ်အတန်ကြာမှပဲကုစိတ်နဲ့ကိုပြန်ထင်းလာနိုင်ခဲ့ပါတယ်ခွန်းကမြင်လိုက်ရတဲ့မိမကဗာများပါလေစူးစမ်းကျင်လာမိပါတယ်သို့တော့မှန်ဘလူးကအဝေးကြီးကိုဆွဲပြီးကြည့်နိုင်တဲ့မှန်ဘလူးမျိုးဆိုတော့မှန်ဘလူးပေါက်ကနေမျက်လုံးကိုခွာပြီးပကတိမျက်လုံးနဲ့လှမ်းကြည့်တဲ့အခါသူခွန်းဘယ်နေရာကိုကြည့်နေပြီလဲဆိုတာမသိတော့ပါမျက်စိချေမှမြင်နေရတာကတော့ပြည့်ကျက်နေတဲ့အစီအကြီးအိမ်များသာဖြစ်ပါတယ်အဲ့ဒီထက်ကအိမ်အိမ်ရဲ့အခန်းတစ်ခုကိုသူကြည့်လိုက်မိခြင်းဖြစ်ပါလိမ့်မယ်ထူးခြားလာတဲ့မိမတယောက်ရှိနေတဲ့အခန်းကိုပေါ့လေအနေနဲ့စိတ်လှုပ်ရှားတာပြေးတော့တော့မှမှန်ဘလူးကိုမျက်စိချေကိုပြန်ကတ်ကခေါနာကအိမ်ကန်းကိုပြန်ကြည့်ရန်ကြိုးစားမိပါတယ်။ရုတ်တရက်ရှာလို့မရ။အဝေးကကြည့်ရင်တရံတူးတဲ့အိမ်ကန်းများစွာမှရွေးရခတ်လာပါတယ်။ဘယ်ရောက်သွားတာလဲ။ငါခေါနာတော့ကတေချာမြင်လိုက်ပါတယ်။မကြည်မနဲ့ရေရွတ်လိုက်ပြီးအတော်ကြီးကြာတဲ့အထိဝင်းလင်ဦးတရားဆက်ခါဆက်ခါရှာနေပါလေ။တကယ်ပင်ခေါနာမိမရှိနေတဲ့အိမ်ကန်းကိုလုံးဝမတွေ့တော့ပါ။သူခုနတော့ကမြင်တဲ့မြင်ကွင်းမျိုးနဲ့သရံတူးတဲ့အခန်းတစ်ခုကိုတော့တွေ့ရပါလေ။သို့တော့အဲ့ဒီထဲမှာခုနတော့ကမြင်ရတဲ့ထူးဆန်းတဲ့မိမသရံကရှိမနေပါ။ထို့မိမပင်တနေရာကိုထွက်သွားပြီလားမပြောတတ်ပါ။အတော်လေးကိုစင်တူနေတဲ့အဲ့ဒီအခန်းကမြမြနင်းတို့ရဲ့အိမ်ကန်းပင်ဖြစ်နေပါတော့လေ။မြမြနင်းနဲ့ပတ်သက်သမျှကိုစိတ်ဝင်စားဆုံးလူကကိုဝင်းမောင်ပြီးရင်ကိုအောင်ပင်ဖြစ်ပါလိမ့်မယ်။သူကတိုက်ရိုက်ဆုပ်ဆက်ခံရသူမဟုတ်လား။အပြခွဲတဲ့ညပေးကြတဲ့ကပင်သူ့ကိုမြမြနေနဲ့တူလို့တူလို့ရုပ်စုနေတဲ့များမှာနားနဲ့မဆိုင်အောင်ကြားရပါတယ်
မြမြနဲ့ကသူနဲ့ဖြစ်ခဲ့တာတွေကိုအစွဲဖြစ်ကမကြွဘူးတဲ့အခုလည်းမြမြနဲ့မှာသူမအိမ်မှာရှိတဲ့တစုံတရာကိုအဆောင်တစ်ဖွဲဖြစ်နေတယ်လို့ဆိုကြပါတယ်ထိုရာကအခန်းထဲမှာရှိတဲ့ပြီးလို့တစ်လုံးထဲမှာရှိကကိုအောင်နဲ့တိုက်ရိုက်ပတ်သက်နေတယ်လို့ပြောကြပါတယ်ပထမတော့ကိုအောင်ထိုစကားတွေကိုမတိကျုံပြုခဲ့ပါသေးတယ်သို့သောတခါတည်းလည်းပြောပါများလာတဲ့အခါသူမနေနိုင်တော့ပါနောက်ဆုံးသူတို့အိမ်ဝင်ထွက်နေတဲ့သူညီရဲ့တငယ်ချင်းဖြစ်တဲ့ဝင်းလင်ဦးကပါအဲ့ဒီတိုင်းပြောဆိုလာတဲ့အခါမှာတော့ကိုအောင်တယောက်စွန့်မဲ့ချက်တစ်ခုချမှတ်ခဲ့ပါတော့လေ။မြမြနေတော့အိမ်ကိုအောင်ခိုးဝင်ခဲ့တဲ့ညမှာပေါ့။ထူးထူးခြားခြားကြီးကိုမောင်းလို့နေတဲ့ညတညဖြစ်ကအဲ့ဒီအမောင်တို့ကြောင့်လေသူတို့ပို့ပြီးတော့အခွင့်တားရခြင်းဖြစ်ပါလေ။အမှန်အဖြစ်သူရှာခြင်းနဲ့အရာကိုမြမြနေရဲ့မိဘတွေဖျားဖို့ပြန်လာမှပြောဆိုရှာဖွေရင်ရတော့လေသူစိတ်ထဲမှာဘသူ့ကိုမှအကြောင်းဆုံးမသိသေးခြင်းလို့ဖြစ်မိပါလေ။သူနဲ့မမနဲ့တို့ကြားမှာရှိတဲ့ဖြူစင်မှုကိုသူအကျွမ်းမဲ့ယုံကြည်ပါတော့လေ။လက်ပြခွဲတဲ့ညကအဖြစ်ကြောင့်သူလက်တစုံတစ်ခုကိုတော့အာအသင်စိတ်မလွန်လို့ဖြစ်နေမိတာကြောင့်ပဲဖြစ်ပါလေ။အဲဒါကြောင့်သူ့ဘာသာခိုးဝင်ရှာဖွေရန်ဆုံးဖြတ်ခဲ့ပါလေ။တိုက်ဆိုင်စွာပဲထုံညမှာမမနဲ့တည်ဆုံးခဲ့သည်မှာတနေ့တင်းတင်းပြည့်တဲ့ညဖြစ်နေပါတော့လေ။အခါများစွာလာဘူးနေကြဖြစ်တဲ့အိမ်ဖြစ်လို့မမနဲ့တို့အိမ်ထဲကိုဝင်ရသည်မှာကိုအောင်အတွက်အခက်အခဲမရှိလားပါ။လူတွေကဒီအိမ်ကြီးကိုကြောက်လန့်နေပြီးတနန်သမီးဝေဝေကနေခွင့်ဆောင်နေကြလို့လေကိုအောင်ဖို့အနောက်ချက်ခင်းခင်းနဲ့ထိုအိမ်ကြီးထဲကိုဝင်ရောက်နိုင်ခဲ့ပါတယ်အဖော်တဲ့ဝရဏာကိုရောက်အောင်အိမ်နဲ့ဘေးကနေတွေ့တက်ခဲ့ပါတယ်ဝရဏာကိုရောက်တဲ့အခါဘေးကရဲ့မှန်ပရင်းကိုအတင်ယူဆောင်လာခဲ့တဲ့အုတ်ညီကနေထိုးခွဲကအဲ့ဒီပရင်းနောက်မှာရှိတဲ့အခန်းတွင်းကိုဝင်ရောက်ခဲ့လိုက်ပါတယ်ညကအလွန်ကိုတိတ်ဆိတ်လွန်းလာပါတယ်အဝိတ်ခလန်းလန်းကနေကြားနေရတဲ့ပရီအော်ဒန်ဆူဆူလေးများကလွဲပြီးတော့ပါတမ်းမှမရှိပါ။တခါတလေမှလည်းကားတစ်စီးတလေဖြတ်သွားတဲ့မျိုးကိုကြားရတတ်ပါသေးတယ်။သို့သောအချိန်အများစုကိုကြီးစိုးနေတာကတော့စိတ်ငြိမ်မှုသာဖြစ်ပါတယ်။ကိုအောင်ဝင်ရောက်ခဲ့လိုက်တဲ့အခန်းကမျက်မျက်နေရဲ့အခန်းဖြစ်ပါတယ်။အပြင်ဘက်လမ်းမီးတိုင်ကလာတဲ့အလင်းကြောင့်အခန်းထဲမှာအလင်းရောင်ဖြိုးဖြိုးဖြားဖြားရှိနေပါတယ်။အခန်းထဲကိုခြေချလိုက်ပြီးခဏတွင်းချင်းမှပင်ရုပ်တရက်လွင်ပါလာခဲ့တဲ့တံတန်းလေးတစ်ခုကိုမြင်လိုက်ရပါတယ်။တခြားသူကဆိုရင်လန့်အောင်တော်တော့ပါရင်ကိုအောင်ဖို့ကတော့တေချာယူဆိုင်ပြီးကြည့်လိုက်တဲ့အခါဗီရိုဘော်ကပေါ်ဝါဖြူစာလေးလွှင့်ချလာခြင်းကိုတွေ့လိုက်ရပါတယ်။တဖြည်းဖြည်းနဲ့ပေါ်ဝါစာလေးတွန့်ခေါက်ပြီးလွန်ရောချလာခဲ့တဲ့မှာတစုံတစ်ယောက်လှုပ်ရှားနေတဲ့နေ။လေးလည်းမတိုက်ပါပဲနဲ့ပေါ်ဝါလေးကရုတ်တရက်လွှင့်လာသည်ကစမ်းတော့စမ်းနေပါတယ်။ပြီးတော့သူဝင်လာကမှတိုက်တိုက်ဆိုင်ဆိုင်ကိုအောင်တဖြည်းတစ်ချက်ချလိုက်ပြီးရှင်းလင်းနေတဲ့အခန်းရံမြင်ကွင်းကိုတစ်ချက်ဝှေ့ကြည့်လိုက်ပါတယ်။လူအများကြောက်လန့်နေကြတဲ့အခန်းတွင်းကိုတိတိဆိုင်ဆိုင်သူရောက်ခဲ့လေပြီ။တော်တော်သူရင်ထဲမှာကြောက်လန့်မှုထဲခြေကွဲချင်းသာပြည့်နေဝင်ရောက်လာခဲ့ပါတယ်။လူတွေရဲ့ကြောက်လန့်ခြင်းများကိုမြင်ပြခံရဖြစ်တဲ့မျက်မျက်နှင်းကသူ့နဲ့ညီမလေးတယောက်လိုနေထိုင်ဆက်ဆံခဲ့သူဖြစ်ပါလေ။အခုပင်အဲ့ဒီကောင်မလေးရဲ့ရည်မောတာများစကားပြောဆိုတာများကိုကြားရောက်မိတယ်လို့ရှိလာခဲ့ပါတယ်။ဘာကြောင့်များဒီလောက်လွယ်လွယ်ကလေးနဲ့လောကကြီးကိုနှုတ်ဆက်ထွက်ခါခဲ့ရလဲညီမလေးရဲ့တကယ်လို့မြမြနဲ့တယောက်သားတရေတစီဘွားကိုရောက်နေမယ်ဆိုရင်လေသူတစ်ခေါက်တော့တွေ့ချင်လာပါသေးတယ်။နောက်ဆုံးအနေနဲ့နှုတ်ဆက်စကားလေးဖြည်းဖြည်းဆိုဖို့ပေါ့လေ။အခန်းကဘာအရေးတရမ်းမှမရှိတော့လေခြေခွဲဖော်ရငွေ့တံများနဲ့လှောက်ချုံမွန့်ချက်နေပြီးတကယ်သူရှိနေပါလေ။အချိန်တန်ကြာတဲ့အထိအခန်းတစ်ခုလုံးကိုကိုအောင်ငေးချနေမိပါတယ်။လူပြောသူပြောများနေတဲ့ထိတ်လန့်စရာမျိုးမတွေ့ရတော့လေတစုံတစ်ခုထူးခြားနေတာကတော့အမှန်ပါ။အခန်းတစ်ခုလုံးကမရဏတရားရဲ့အရေးတရံများကြီးစိုးနေတကယ်ဆိုရှိနေပါလေဒီအခန်းထဲမှာရှိတဲ့ရှင်သန်နေတဲ့လူလူအလုံးမှာစုပ်ယူခံထားသလိုရှိပြီးအခန်းကလွန်ကဲစွာပဲတွေ့ချောင်းနေပြီးတကယ်ဆိုပါဒီအခန်းထဲမှာအသက်ဝင်နေတဲ့အရာဆိုလို့သူတယောက်တည်းသာရှိနေတာကိုထင်ထင်ရှားရှားခံစားလိုက်ရပါတယ်အခန်းထောင်ကိုကြည့်လိုက်မိပါလေတခုတည်းထိထိထောင်ထားတဲ့ပြီးတော့တလုံးရှင်းလင်းနေတဲ့နေရာမှာတခုတည်းရှိနေခြင်းဖြစ်လို့ပုံမှန်ထက်ပိုပြီးတော့ဝင်ကြွားနေတယ်လို့မြင်တွေ့ရပါလေ။အဲဒီလိုနဲ့ပဲဘီရိုရှိရာစီကိုခြေလန်းကိုဥတီလိုက်မိပါလေ။သို့သောပထမဆုံးခြေလန်းကိုစတင်လိုက်စင်မှာပင်ထင်မှတ်မထားတဲ့အဟန်တာတစ်ခုကိုတွေ့လိုက်ရပါလေ။မျက်နှာပေါ်ကိုပင့်ကူမြင်နေလာညှိခြင်းဖြစ်ပါလေ။လမ်းနဲ့မျက်နှာကိုပုတ်သက်ဖိတ်ရှားကဆက်လျှောက်လာခဲ့ပါလေ။သို့သောခြေလန်းသုံးလမ်းမြမပြည့်တဲ့သိခင်မှာပင်နောက်ထပ်ပင့်ကူမြင်နေကလာပြီးတော့ကန့်ညီပြန်ပါလေ။ပင့်ကူမြင့်နေကသူ့သွားမဲ့လမ်းကိုတားဆီးနေပြီးတကယ်တော့ပါ
အခန်းပတ်ပတ်လေးကိုတစ်ချက်ဝေ့ကြည့်လိုက်မိပါလေ။လူမနေသည်မှာကြာနေပြီဖြစ်တော့လေအခန်းထဲမှာပင့်ကူအိမ်များရှုပ်ပွားမနေပါ။မျက်စိနဲ့မြင်ရသလောက်တစ်ခုမှတော့မတွေ့ရတာဖြစ်ပါလေ။သို့ပါလေရဲ့ဘလို့များဒီပင့်ကူမြင်နေကမျက်နှာကိုကြည့်ပဲတဲ့တယ်လာညနေရပါသလဲ။ကိုအောင်ဆက်လျှောက်ခဲ့ပြန်ပါလေ။ပင့်ကူမြင်တွေထန့်ညိပြန်ပါလေ။မတန်နိုင်တော့ပါ။ထူးဆန်းတဲ့အဖြစ်တစ်ခုလို့သာမှတ်ထားပြီးတော့ဆက်လျှောက်လာခဲ့လိုက်ပါတော့တယ်။သူချီလမ်းများရဲ့တိတ်တယ်မှာတော့အခန်းထောက်မှာအထီးချန်စွာတည်ရှိနေတဲ့ဘီရိုကြီး။ဘီရိုရှိကိုရောက်ပြီးဆိုတာနဲ့ပင်ကိုအောင်မှဘီရိုအန်စဲများကိုတကူပြီးတကူဖွင့်ကစိတ်လုံရှားစွာလှန်လောရှာဖွေခဲ့ပါလေ။ရင်းတွေထူးထူးခြားခြားကိုအခုံမြန်နေမိပါတယ်။ဘလို့ထူးခြားတဲ့အရာကိုများတွေ့ရလိမ့်မလဲ။သို့သောဘီရိုအန်စဲများသာအလုံးဖွင့်ပြီးသွားခဲ့တယ်။သူဘာကောင်မှရှာမတွေ့ခဲ့သေးပါ။ဖွင့်မိသည်များသောပြီးတော့အန်ဆွေးများမှာမျက်မျက်နဲ့အဝတ်စားတွေထည့်သွင်းထားတာကိုသာတွေ့ရပါလေ။ကိုအောင်မျက်မှောင်ကျုံနိုင်မိပါတယ်။သူတွေ့ချင်တာကဖြစ်ပေါ်နေတဲ့ဘေးလီအားလုံးကိုဖြည့်ရှင်းနိုင်မဲ့တစုံတရာကိုဖြစ်ပါတယ်။အဲ့ဒီတစုံတရာကဘာဖြစ်မလဲဆိုတာကိုတော့သူလည်းသိချာမသိပါ။နောက်တစ်ချိန်ထပ်ပြီးပြီးတော့အန်ဆွေးများကိုလှန်လောရှာဖွေကြည့်ပါလေ။အန်ဆွေးတစ်ခုကိုဆွဲဖွင့်တဲ့အချိန်မှာပဲရုပ်ရည်အခန်းထောက်တနေရာကနေအင်းမြောင်ကျွတ်ထွက်လိုက်တဲ့ံကိုစူးစူးဝါးဝါးကြားလိုက်ရပါတယ်။ကိုအောင်လို့ရက်တွေတုံနေသွားခဲ့ပါတယ်။အောင်နှခန်းကိုတောင်းနေအသာဖိတ်ကိုက်လိုက်ပြီးအဲ့ဒီဘီရိုအန်ဆွဲကိုတိချာရှာဖွေမိပါတယ်။တိုက်ဆိုင်မှုများလားမဆိုးနိုင်တော့လေရုတ်တရက်အင်းမြောင်ကျွတ်ထွက်ပုံကတော့တမျိုးကြီးဖြစ်နေတာတိချာလာပါတယ်။ဘာပဲဖြစ်ဖြစ်ဒီဘီရိုအန်ဆွဲထဲမှာတစုံတစ်ခုရှိနေတယ်လို့ခံစားလိုက်မိပါတယ်။မချုပ်ရသေးတဲ့အင်းကြီးစားတွေကိုအန်ဆွဲထဲမှာတွေ့ပါတယ်။မြမြနေမှာအသက်ရှင်စဉ်ကအဝတ်စားအတော်ကိုမှတ်သူဖြစ်ပါလေ။တနေ့တမျိုးမရိုးရအောင်ဝတ်တတ်သူအစဉ်ဆန်းအထည်ဆန်းဟူသည်မလက်မနေပဲဝယ်လို့ရှိသူဖြစ်ပါလေ။အဲဒါကြောင့်လေသူမတည်သွားပြီးအတော်ကြီးကြာခဲ့တာတော့မှသူမရဲ့အဝတ်စားတွေကပြီးတော့ကြီးတလုံးအပြည့်ကျန်ခဲ့တာပေါ့လေ။ကိုအောင်မှဖွင့်လက်ဆအန်စွဲထဲမှာတွေ့ရတဲ့အထက်ထက်စီထည့်ထားတဲ့အင်ကြီးစားတွေကိုအငမ်းမရလန်လောရှာဖွေမိပါလေ။အင်ကြီးစားပြီးအင်ကြီးစားတွေသာထက်ခါထက်ခါထွက်လာပါလေ။နောက်ဆုံးစိတ်မရှိနိုင်တော့ပဲကိုအောင်တယောက်အဲ့ဒီအန်ဆွဲအခန့်ကိုဆွဲထုတ်မောက်ချပြလဲပါတော့တယ်။အဲ့ဒီခါမှာတော့အဝတ်စားများနဲ့တူကြလာခဲ့တာကစာအုပ်လေးတုံး။ကောက်ယူမကြည့်ရသေးခင်မှာပင်ဒိုင်အရီစာအုပ်လေးမှန်းသိလိုက်ပါလိမ့်။စာအုပ်ရဲ့ပထမဆုံးစာမျက်နှာကိုလှန်လိုက်တဲ့အခါမှာတော့လက်မှတ်လေးတစ်ခုကိုတွေ့လိုက်ရပါတယ်။မမြင်တွေ့ရတာကြာပြီဖြစ်တဲ့လက်ရည်လေးတစ်ခု။လက်မှတ်မှုအတော်ထိုးထားတော့လေဘသူလက်မှတ်ဆိုတာမြင်သာလာပါတယ်။မြမြနေဆိုတဲ့စာလုံးလေးတွေကိုထင်ထင်ရှားရှားပင်မြင်တွေ့နေရလို့ဖြစ်ပါတယ်။ဦးတန်နေတို့ဖျားဘူးကပြန်နေရောက်ရှိခဲ့တဲ့နေ့မှာပင်ကိုအောင်ကချူချူနင်းကိုလာခေါ်ပြစ်ခဲ့ပါတယ်။အေးဆိုင်တဆိုင်အတွင်းမှာအတူထိုင်မိကြအပြီးမှာပင်ချူချူနင်းအဖို့အန်အောင်စရာတွေစက်တိုက်ကြုံခဲ့ရပါတော့တယ်။အစကတော့ချူချူနင်းအဖို့ချစ်သူကိုအောင်ကမတွေ့တာနဲ့နဲ့ကြာသွားလို့ရိုးရိုးတန်းတန်းစကားတွေပြောစရာများရှိနေလိမ့်မယ်လို့ထင်မိရုံနဲ့မှာပါမအရေးကြီးပြောစရာရှိလို့လဲကိုအောင်ရေ။မျက်မျက်နေနဲ့ပတ်သက်တာတွေကိုသိပြီကွာ။ဘာရေ။ဟုတ်တယ်။လိပ်ပြာခွဲတဲ့ညကမျက်မျက်နေကသူ့ကလေးကိုမွေးဖို့ကိုကိုရွေးချယ်ခဲ့တယ်မလား။အဲ့ဒါဘာလို့လဲဆိုတာကိုသိပြီ။ချိုချိုနေကချစ်သူဖြစ်တဲ့ကိုအောင်ကိုထူးဆန်းသလိုကြည့်လာခဲ့ပါလေ။အဲ့ဒီကိစ္စတွေကအယူသိမှုတွေပါ။ကျွန်မလည်းစိတ်ထဲမှာအဲ့ဒီလောက်ထားမနေပါဘူး။မဟုတ်ဘူးကွာ။မြမြနဲ့ကတည်တာတော့တာသူ့ရင်ထဲမှာအထင်မြင်မကြီးတစ်ခုကိုပြုတ်ပိုက်သွားရရှာတယ်ဘလို့အထင်မြင်မကြီးဟုတ်လားဟုတ်တယ်သူကကိုယ့်ကိုတမျိုးထင်သွားတာကွာချိုချိုနင်းကမျက်မှောင်ကိုတွန့်ချိုးကခေါင်းကိုပဲပဲညာပြန်ခါရမ်းလိုက်ပါလေကျမတော့ဘာမှကိုနားမလည်နိုင်တော့ဘူးတိတိတေချာရှင်းအောင်ပြောပါလားရှင်မင်းလုံငန်းတဲ့တနေ့ကျော်ကတကြံကိုမှတ်မိသေးလားဘာဖြစ်လို့လဲအဲ့ဒီတကြမှာဘာများထူးထူးခြားခြားဖြစ်ခဲ့တာတွေရှိလို့လဲအဲ့ဒီတော့ကကိုသင်းမောကပြန်လာကားစားမလို့မင်းတို့အိမ်ရှိမှာမန်းနဲ့ထိုးပြခဲ့တယ်လीဟုတ်တယ်လीအဖေတို့မေတို့တော့ဖះဘူးတွားကြမှာမလို့မလို့ဟုတ်ပြောပေမဲ့ညီမလေးကပါစိတ်အယမ်းပါနေတာနဲ့မန်းနဲ့လှုပ်ပြခဲ့ကြတာဟုတ်တယ်အဲ့ဒီတကြရဲ့တက်ရမှာတော့ကညနေပိုင်းအတော်ကိုမောင်းတဲ့အထိကိုတို့တွေရေးပက်ခဲ့ကြတယ်လीအဲ့ဒီတော့ဘာဖြစ်လဲချူချုံနင်းကတခုခုကိုရုတ်တရက်တွေးမိတော့ဟန်နဲ့ကိုအောင်ကိုအလန်တကြားလန့်ကြည့်လာခဲ့ပါတယ်။လက်ကပြပြီး
ကိုအောင်ကအမြန်ဆက်ပြောရပါတယ်မဟုတ်ဘူးနော်ကိုကိုတလဲမတွေ့လိုက်ပါနဲ့ဦးအဲ့ဒီနေ့ကကိုနဲ့မြမြနဲ့ဘာမှဖြစ်မသွားခဲ့ပါဘူးမင်းလည်းကိုရောနားမှာတစ်ချိန်လုံးရှိနေတာပဲဟုတ်ပါတယ်လေကျမကအဲ့ဒီလိုတော့ရှင်ကိုရိုးစွဖို့စိတ်အောင်မစဉ်းစားမိပါဘူးဒါပေမဲ့မြမြနဲ့ကတော့ကိုနဲ့သူအဲ့ဒီနေ့ကတခုခုညှိဆုံးသွားခဲ့တယ်လို့ထင်သွားခဲ့တယ်ဘလို့ချိုချိုနဲ့မှာအခုမှအတော်ကိုအံ့ဩသွားပုံရပါတယ်။တပြိုင်တည်းမှာပဲနားမရှိသလိုလည်းဖြစ်သွားခဲ့ပါတယ်။ဒီလိုကွာ။မျက်မျက်နဲ့အရန်မှုသွားတဲ့အခါမှာကိုပွေ့ပြီးတော့အိမ်ကနေကိုခေါ်သွားပေးခဲ့တယ်မလား။အဲ့ဒီထိသူကဝတ်တော်ဝါမှတ်မိလိုက်တယ်။နောက်ပိုင်းချိန်ကိုတော့သူလုံးဝသိစေမရှိတော့ဘူး။အင်းလေ။အဲ့ဒီလိုအိမ်ကနေပွေ့ခေါ်သွားပေးရုံနဲ့ဘာတွေများဆွဆွရရထင်ရှားရှိလို့လဲ။အဲ့ဒီတော့ကသူကဆယ်ကျော်သက်အရွယ်လွန်မြောက်ခါစားအရာရာကိုစိတ်ကူးရင်တက်တုံးကာလာလေပြီးတော့သူ့ရဲ့ချင်းကလည်းနည်းနည်းလေးထင်အောင်ထင်မှဖြစ်စရာရှိရင်ကိုတော့အကြီးကြီးချက်ပြီးတော့တွေးတတ်တာမျိုးမလားဒါနဲ့ပဲသူကအဆုံးထိလျှောက်တေးပြတော့တာပဲလားအဲ့ဒီနေ့ကသူ့ကိုအိတ်ခမ်းလေးကိုကိုသွားထားပြီးတော့ပြန်ထွက်လာခဲ့တော့မင်းထပ်ဝင်သွားသေးတယ်နဲ့တူတယ်ဟုတ်တယ်လေရီဆိုအွေတွေနဲ့အိတ်ပေါ်သွားရင်ဖျားမှာဆိုလို့အဝေးသွားလဲပြတာအေးအဲ့ဒီမှာဆိုးရတာပေါ့သူကသူ့ကိုအဝတ်လဲပေးခဲ့တာကိုလို့ထင်သွားခဲ့တယ်။ပြီးတော့မင်းအဝတ်လဲတာကလည်းရောတိရောရဲဖြစ်သွားခဲ့တာနဲ့တူတယ်။ဒါကတော့မူဘီအိပ်ပေါ်နေတဲ့သူကိုလဲပေးရတာပဲ။သိပြီသေသေးသက်သက်တော့ပဲဖြစ်နိုင်မှာလဲ။ကိုပြောတယ်မလား။သူကထင်မိထင်ရကိုပုံကြီးချေပြီးတော့တွေးရတဲ့သူပါလို့။ပြီးတော့ဖြစ်ရှင်တော့အဲ့ဒီနေ့ကထိမိရှာမိတာတခုခုဖြစ်သွားရတယ်တူပါလေ။မနဲ့မိုးလင်းတော့သူ့ရဲ့ထမိန်မှာသူ့ရည်စွန်းနေတာကိုတွေ့ရတယ်။နေပါဦးဒါတွေကိုကျမတော်မသိပဲရှင်းကဘလို့လုပ်ပြီးသိနေရတာလဲချိုချိုနင်းကအခုမှပင်အရေးကြီးဆုံးမိကုံကိုမဖြစ်ပါတော့တယ်ကိုအောင်ကလည်းအသင့်ယူဆောင်လာခဲ့တဲ့ဒိုင်ရီစာအုပ်လေးကိုထုတ်ပြလိုက်ပါတယ်ဟောဒီမှာမင်းတို့ဖျားဖို့သွားနေတော့မင်းတို့အိမ်ထဲကိုခိုးဝင်ပြီးရှာထားခဲ့တဲ့မျက်မျက်နေရဒိုင်ရီစာအုပ်ရှင်ထဲမှာမချိနိုင်မချမ်းနိုင်ရှိလုံးလို့ဖြည့်ရှင်းနိုင်မဲ့တက်လွန်စာတစ်ခုခုများရအောင်လားဆိုပြီးမင်းတို့အိမ်ထဲဝင်ရှာရင်းနဲ့ကိုတွေ့ခဲ့ရတာကိုအောင်ချပေးလိုက်တဲ့ဒါရီစာအုပ်ကိုချိုချိုနဲ့မှအလင်းမြန်မြန်ယူဖတ်လိုက်ပါတော့တယ်။ဖန်နေရင်ကနေခန်းစားချက်ပေါင်းစုံတို့ရောပြုံးဖြစ်ပေါ်နေတဲ့မျက်နှာထားမှာအသွင်မျိုးမျိုးကိုလင်းမြန်စွာပြောင်းလဲနေပါတော့တယ်။တပြင်းများလဲမကြခဏချပါတယ်။ခဏချမှာတော့တရပြီးတရဖတ်လို့ပြီးဆုံးသွားတဲ့အခါမှာတော့သူမမျက်နှာပေါ်မှာအလုံးရှင်းလင်းသွားသလိုမျက်နှာထားနဲ့အတူနေရည်များဝဲဆုံနေတာကိုလည်းမြင်တွေ့ရပါတော့တယ်။သနားစရာကောင်းလိုက်တာညီမလေးရဲ့ဟုတ်တယ်မြမနေကသူ့ရဲ့အထင်မှားမှုကြောင့်ဖြစ်လာခဲ့ရတဲ့တောကကိုတယောက်တည်းသေးတဲ့အထိကြိတ်ပြီးတော့ခံစားသွားခဲ့ရတာကန့်ဆိုးချင်တော့တကြံပြီးနောက်တစ်လမှသူ့ရဲ့ရာသီသွေးကပုံမှန်မဖြစ်ခဲ့ဘူးလေအဲ့ဒီတော့ငကိုတဲကကြီးမားနေခဲ့တဲ့တန်တရားကအခိုင်အမာကိုဖြစ်သွားခဲ့ရပြီပေါ့အဲ့ဒါကြောင့်သူကိုဝင်းမောင်ကိုရုတ်တရက်ကြီးလက်ခံခဲ့လိုက်တာကိုကိုအောင်ကတပြင်းတစ်ခုနဲ့အတူခေါင်းကိုခတ်တတ်တာနှိပ်လိုက်ပါလေကိုတို့တော့ပြောမိကြသေးတယ်မလားကလေးလူနေတဲ့အကောင်မလေးကဘလို့လုပ်ပြီးတော့မြရုတ်တရက်အိမ်အောင်ပြုတ်ကိုဆုံးဖြတ်လိုက်တာလေဆိုပြီးတော့လေဒါဆိုကိုဝင်းမောင်ကသူကမချစ်ဘဲနဲ့လက်ခံခဲ့လိုက်တာနဲ့တူတယ်နော်နောက်ပိုင်းမှာတော့ချစ်သွားခဲ့တယ်လို့သူ့ရဲ့ဒါရီထဲမှာရေးထားပါတယ်အဲ့ဒီလိုချစ်သွားလို့လေသူ့ကိုယ်သူအပြစ်မကင်းသလိုခံစားသွားခဲ့ရတာပေါ့ပထမတော့သူ့ကြုံနေရတဲ့ပြဿနာတွေကိုဖြေရှင်းဖို့သူ့အနားမှာအသင်ကမ်းလှမ်းနေတဲ့ကိုဝင်းမောင်နဲ့လက်ထပ်ဖို့သဘောတူခဲ့တယ်လက်ထပ်ပြီးလို့တန်ရောက်စင်းနေခိုင်မာလာချိန်ကျမှသူ့လှုပ်လိုက်မိတာကကိုဝင်းမောင်ပေါ်မှာတရားရလာဆိုပြီးသူ့လိပ်ပတ်သူမတန့်ဖြစ်လာခဲ့တယ်။ဖွင့်ပြောဖို့ကလည်းအချိန်ကသိကိုနှောင့်နေပြီလီ။အဲဒါကြောင့်သူ့ခင်မတေးသွားလာတော့ကိုဝင်းမောင်ပေါ်ကိုအပြစ်မကင်းသလိုရှက်ရွံ့အာနာစိတ်ကတစ်ဖက်အပြစ်မှန်နေတည်သွားရင်ကိုဝင်းမောင်ဆေးဆိုးတော့မှာဆိုလို့မတည်လဲမသိစေချင်တာကတစ်ဖက်နဲ့တော်တော်ကိုစိတ်ဒုက္ခရောက်သွားခဲ့ရရှာတာ။ချိုချိုနင်းကမျက်ရည်များစွန့်နေတဲ့မျက်ဝန်းများနဲ့လှမ်းကြည့်လာပါလေ။အခုကြတော့သူ့ရဲ့အဲ့ဒီတုန်းကခံစားခဲ့ရတဲ့စိတ်သောကတွေအတွက်ကျမတို့မှဖြေမဆန်းနိုင်အောင်ဖြေရပြီပေါ့အခုကျမတို့တွေဘာလို့ကြာရင်ကောင်းမလဲကိုအောင်ကရှင်ပတ်ကြီးတစ်ခုလုံးဖြေအောင်လေကိုရှူသွင်းလိုက်ကဟူကနဲ့ပြန်မောထုတ်လိုက်ပြီးအောင်နှခန်းကိုသွားထိပ်ဖျားနဲ့ကိုက်လျက်ခဏတာစဉ်းစားနေပါလေနောက်မှပင်တိုးဖော်တော့လေကြည်လင်လာတဲ့အတန်နဲ့တခုံချင်းပြောလိုက်ပါတယ်ဘာပဲဖြစ်ဖြစ်ကိုဝဲမောင်ကတော့အကြောင်းဆုံးသိအောင်ရှင်းလင်းပြောပြလိုက်တာအကောင်းဆုံးပါပဲကိုဝဲမောင်မှာအစွဲလန့်အလွန်ကိုကြီးလာသူတယောက်ဖြစ်တော့လေနားလေလွယ်သူတယောက်ဖြစ်ပါလေ
သူ့ကိုမြမြနေရဲ့ဒါရီစာအုပ်လေးကိုပြဖက်လိုက်ပြီးတာနဲ့ပင်တပင်းချက"တခုခုတော့အထင်မှားစရာရှိခဲ့တယ်နဲ့တူပါတယ်"အဲ့ဒီလိုဆိုလာခဲ့ပါတယ်ကိုအောင်နဲ့ချူချူနဲ့ကအကြောင်းစုံချင်းပြရပါတယ်သူတို့စကားများဆုံးသွားတဲ့အခါကိုဝဲမောင်ကမြမြနေတစ်ချက်လုံးစိုးရင်လာခဲ့တယ်လို့စိတ်မဆိုးပဲဖြစ်မှာဖြစ်ရလိမ့်မြလေးရဲ့ကိုကိုဖွင့်ပြောခဲ့ရောပေါ့တကယ်ဖြစ်ခဲ့တယ်ဆိုရင်တော့ကျွန်တော်ကခွလုံမှာပါဗျာအဲ့ဒီလိုပဲမချစ်တင်ခဲ့ဆိုရှာပါလိကိုအောင်ကကိုဝင်းမောင်ခြေခွဲနေတာကိုမကြည့်ရတယ်လို့စကားရှာပြီးပြောလိုက်ပါလိအခုကျွန်တော်တို့တွေဘာလို့ကြာရင်ကောင်းမလဲကိုဝင်းမောင်မှာနေရဝဲကျင်လာတယ်လို့မျက်တော်ပုတ်ခတ်ပုတ်ခတ်လှုပ်ပြီးအတန်ငယ်ထိတ်ခေါက်တဲ့စကားများနဲ့တုံ့ပြန်ဆိုလာခဲ့ပါလိမြလေးရဲ့အထင်မှားမှုတွေကိုဖျောက်ပေးရမှာပေါ့ဘာပဲဖြစ်ဖြစ်တည်ရသူကတည်ပြီးသွားပြီပဲရှင်ချူချူနင်းကဝင်ပြောလိုက်ခြင်းဖြစ်ပါလေကိုဝင်းမောင်ကခေါင်းကိုညှိသားစွာခါရမ်းလိုက်ပါတယ်ဒါပေမဲ့သူခင်ဗျအမှန်ကိုသိမသွားခဲ့ရှာဘူးလေသူသိအောင်လုပ်ပေးရမှာပေါ့ချူချူနင်းကတခုခုပြောရင်ပြင်လိုက်တော့လေကိုအောင်ကလက်ခါပြကဟန်တာလိုက်ပါတယ်ကိုဝင်းမောင်ကဘလို့များလှုပ်ချင်လို့တော့ဒါလေးကိုတရားနေသွားဆွဲလိုက်မယ်ဒါဆိုရင်ကျွန်တော်သားဖြစ်ကြောင်ပေါ်လွင်လာမှာပဲDNA စစ်ပြီးတော့ရောအဲ့ဒီ DNA စစ်ချက်အပါအဝင်အဖြစ်မှန်တွေကိုညလေးတည်အောင်လုပ်ရမှာပေါ့ဒါပေမဲ့မျက်မျက်နဲ့ကရှိမှမရှိတော့တာပဲရှင်ချူချူနှင်းရဲ့စကားမှာအစွဲလန်းကြီးလာတဲ့ကိုဝင်းမောင်ကိုစက္ကနဲဖြစ်သွားစေခဲ့ပါလိခင်ဗျားတို့တွေဘုရားဘာသာတွေမဟုတ်ဘူးလားဗျာဟုတ်ပါတယ်ဘုရားဘာသာဆိုရင်နောင်တမလွန်ဘုရားရှိတယ်ဆိုတာယုံကြည်ရမှာပေါ့ညလေးကလည်းတန်တရားကလွန်မြောက်သူမဟုတ်သေးတဲ့အတွက်နောက်ထပ်ဘဝတစ်ခုမှာရှိကိုရှိနေရမယ်။အဲဒါကြောင့်မြားလေးကိုဆက်သွယ်နိုင်မဲ့နီလာရှိကိုရှိရမယ်။ဘလို့ဆက်သွယ်မှာလဲဗျာ။တည်ပြီးတဲ့သူနဲ့ဆက်သွယ်ပေးနိုင်မဲ့နေရာစီကိုတော့ရမှာပေါ့ဗျာ။လေချုံနှက်စီကိုသူတို့၃ယောက်တပ်ပစ်ခဲ့ကြခြင်းမှာကိုဝဲမော်ရဲ့တိုက်တွန်းမှုကြောင့်လည်းဖြစ်ပါတယ်။အဲဒီအချိန်ကမြမြနေရဲ့ဒါရီစာအုပ်တဲကအဖြစ်တွေကိုသိရှိကြပြီးတလအကြာကိုဝင်းမောင်နဲ့ကိုအောင်တို့ကြားကအထင်မြင်မှားမှုတွေကလည်းလုံးဝကင်းရှင်းသွားပြီးချင်းဖြစ်ပါတယ်။ကိုအောင်ကလိုက်တာလိုက်ခဲ့ရတော့လေတိတ်တော်မယုံလာပါ။စိတ်ပညာစာအုပ်များမှာထိုကဲ့သို့သောနှက်ဝင်တဲ့မျိုးမှာစိတ်လိုက်ကြရရဲ့ရက်ခတ်မှုကိုအတုံးချလောက်ဆောင်ကြခြင်းသာဖြစ်ကြောင်းကြားပုခဲ့ပါတယ်။သို့တော့လေချွန်နဲ့လိုအမိတထားတဲ့နှက်ဝင်တဲ့ရဲ့တက်ခတ်မှာတော့စိတ်ကိုတော်တော်လေးထူးခြားစေတာကအမှန်ပါ။ခန္ဓာစွာပြင်ဆင်ထားတဲ့အပြင်ဆင်များကြောင့်လည်းအာယုံကိုတမျိုးဖြစ်စေခြင်းဖြစ်ပါလိမ့်မယ်။တကန်းလုံးကိုစိတ်အနဲ့ရောင်များတုတ်ထားလို့တော်နယ်ထဲမှာရှိတဲ့နှိုင်းဆိုင်တဲ့ကူတစ်ခုတွင်းကိုဝင်ရတယ်လို့ဖြစ်နေပါတယ်။ခန်းလုံးပြည့်ခင်းထားတဲ့ကော်စောဘော်ကအစင်အွက်များမှလည်းတကယ်ပါရှားခစ်လိုက်ရဂမ်ဘီရာဆန်နဲ့အင်ကွက်ကြီးများလို့ဖြစ်နေပါတယ်။အခန်းနဲ့ရန်ဘေးတစ်ဖက်မှာရွှေရောင်တကားကြီးတစ်ချပ်ပုံကိုရေးချထားပြီးတော့ဝိညာဉ်တကားလို့အမည်တပ်ထားပါတယ်။အပိတ်ဖြစ်တဲ့နေရန်ဘော်ကိုဆေးချေထားခြင်းဖြစ်တော့လေပကြီးလိုက်ရများမှုကြောင့်တကယ်ပင်ဝိညာဉ်များအဲ့ဒီတကားကနေပြဒန်းသွားလာနေကြတယ်လို့ခံစားရပါတယ်။နောက်ဝင်တဲ့ထိုင်နေတာကအခန်းရဲ့အလဲနေရံကိုကက်လျက်ခံရလာတဲ့မော်ဂနီအောင်ကျွန်းကလထိုင်ကြီးတစ်လုံးမှဖြစ်ပါတယ်။သူ့ရှိမှာတော့အဖြူရောင်တလင်းချောက်သားများနဲ့ပြုလုပ်ထားရန်ရှိတဲ့ဇပွဲကြီးတစ်လုံးဇပွဲပေါ်မှာတက်ဖန်လုံးတစ်ခုနဲ့မောက်ထားတဲ့ရှေးအောင်ချင်းမုံတစ်ချက်ကိုတွေ့ရပါတယ်။လာမဲသူပြိတက်မှာအဲ့ဒီဇပွဲနောက်ဖက်မှာရှိတဲ့အသင်ခင်းထားပေးတဲ့ထိုင်ကုန်များမှထိုင်ရပါတယ်။မင်းမသားဖြစ်တဲ့ချိုချိုနှင်းကပင်နောက်ဝင်တဲ့ကိုစကားစာတွေပြောပါလေ။ကျမရဲ့ကွယ်လွန်သွားပြီးတဲ့ညီမလေးနဲ့ဆက်သွယ်ခြင်းလို့ပါ။အဲ့ဒီလိုပြောလိုက်တာနဲ့ပင်နောက်ဝင်တဲ့ကလက်ကပြလိုက်ကမျက်စိကိုစုံမိတ်လိုက်ပါလေ။ကိုအောင်တို့ကတော့ငြင်းချင်နေမိပါလေ။ဘာတွေများဖြစ်လာလိမ့်မလဲပေါ့။စိတ်ထင်လို့ပဲလားမသိ။ခဏတွင်းချင်းမှပင်အခန်းကအခိုးငွေတစ်မျိုးနဲ့ဖြတ်တန်းလာတယ်လို့ထင်ရပါလေ။အဝေးတနေရာစီကညည်းတံလေးတစ်စုံတစ်စကိုကြားလိုက်ရတယ်လို့ပါ။နေရနေကိုအနဲ့ရောင်တုတ်ထားခြင်းကြောင့်လို့ထင်ပါလေအခန်းကကြာလေကြာလေပူပူပြီးတော့မှောင်ကျသွားတယ်လို့ထင်ရပါလေကိုအောင်ကဝိညာဉ်တကားလို့စာတန်းရေးထားတဲ့နေရာစီကိုအမှန်မတင်ကြည့်လိုက်မိတဲ့အခါအငွေတွေမှာထိုနေရာမှာပူပြီးတော့တိတ်သီးစွာရှိနေပါလေအငွေတွေကမိခိုးတွေလိုမျိုးလည်းမဟုတ်အလင်းရောင်ကြောင့်ဖြစ်တဲ့အငွေမျိုးလိုလည်းမဟုတ်ပဲအတော်ကိုစမ်းကျင်နေပါလေဒီလောကထဲမှာအဲ့ဒီလိုအသွင်သဏ္ဍာန်ရှိတဲ့အခိုးငွေမျိုးကိုသူတို့တစ်ချိန်မှမတွေ့ဘူးလို့သူအမရနိုင်မိပါရင်တိမ်တွေအဆုလိုက်ဖွဲ့ပြီးအခန်းထဲကိုလှိမ့်ဝင်လာကြတယ်လို့မျိုးပါ
သို့သောခက်မြင်မြင်နဲ့ပါလျာလွန်ပါလေ။အယောင်ကလည်းညိုတိုတိုဖြစ်သွားလိုက်ဖြူဖွေးလင်းပါလာတိုင်းနဲ့အမျိုးမျိုးပြောင်းနေသလိုပါ။အခန်းတစ်ခုလုံးမှလည်းတဖြည်းဖြည်းပို့ပြီးတော့အေးစရက်အေးလာပါလေ။နောက်ဝင်တဲ့ကတော့မျက်စိကိုဆက်ပြီးမိထားနေသေးပါ။အဲ့ဒီနောက်တအောင်များအကြာကိုအောင်တို့၃ယောက်သားရုတ်တရက်အိတ်ချင်သလိုငိုက်ကနေဖြစ်သွားလိုက်မိချိန်မှာတော့နောက်ဝင်တဲ့မှာမျက်စိတွေရုတ်တရက်ပွင့်လာပါတော့တယ်။သို့သောသူတို့တယောက်ကမှတိုက်တယ်မကြည့်ပါ။ကြောင်ကြောင်ကြီးနဲ့နှလုံးကြီးလန်ကရှေ့တူယူစီကိုကြည့်နေပါ။အဲ့ဒီနောက်မှာစကားတွေတခွန်းချင်းရေရွတ်ပါတယ်။ပထမတော့စကားသံများမှာရင်းနေသူတရအောင်နေတယ်လို့တဝဝတဝဝဘလုံးမထွေးနဲ့မတဲခွဲပါ။နောက်မှာအတန်ကိုခထုတ်ထုတ်နားထောင်လို့ရလာခဲ့ပါတယ်။အံဩစရာအလုံးကိုကောင်းလာပါတယ်။နောက်ဝင်တယ်မှာယောက်ျားကြီးဖြစ်တော်လဲကြားနေရတဲ့အတန်ကမိမတန်လိုလိုဖြစ်နေပါတယ်။ပူပြီးထူရတာကတော့မြမြနေအတန်နဲ့စင်နေချင်းဖြစ်ပါလေ။သူတို့သုံးယောက်လုံးတုံ့ပြန်မှုအမျိုးမျိုးနဲ့ဝေယုံသုံးကားဖြစ်သွားကြပါလေ။ကိုဝဲမောင်ကရုတ်တရက်ထကနှက်ဝင်တန်နာကိုတောင်းပန်ပြူပါလေ။ကိုအောင်အချိန်မီလမ်းဆွဲလိုက်လို့သာတော်ပါတော့တယ်။ကိုဝဲမောင်ကိုဖြောင်းပြရန်ကိုအောင်လမ်းချင်းမိတဲ့အခါမှာတော့အန်ကိုတင်းတင်းချိန်ထားတာကိုတွေ့ရပါလေ။လက်သီးကိုလည်းကြည့်ကြပါအောင်ဆုပ်လျက်ပါးစပ်ကလည်းတီတို့တဖောက်ဖောက်နဲ့အဖန်မှတလဲလဲရေရွနေပါလေ။မြလေးမြလေးရေချုံချုံနှင်းကလည်းငိုလို့သာနေပါလေတော်တော်မင်းမသားမို့တိတ်ပြီးရုံးရင်ဆန်ခါတော့မဖြစ်ပါနေမြချားကပဲသူမပြောချင်တာကိုပြောပါတယ်ဟိုးတကြံတနေ့မှတော့ကကိုအောင်နဲ့ညီမလေးဘာမှမဖြစ်ခဲ့ကြပါဘူးကွယ်အဲ့ဒီတော့ကညီမလေးကိုအဝတ်လဲပေးတာမမပါနောက်ဝင်တဲ့ထန်းကနေတော့အတန်ပါပါလေးတစုံတစသာထွက်လာပါတယ်အဲ့ဒီအတန်လေးမှလည်းအမြနဲ့အတန်မျိုးနဲ့အလုံးကိုတူတုံးလာပါတယ်။တိုးတော့တူတူလေးမို့ဘာပြောနေမှမကြရ။ငိုတန်လိုလိုတော့ထင်ရပါတယ်။ချိုချိုနှင်းကစာရွက်လေးတစ်ရက်ကိုထုတ်ပြလိုက်ပါတယ်။ဟောဒီမှာညီမလေးရဲ့ကလေးကိုတီယန်နေဆက်ထားတာ။ကလေးကလေညီမလေးနဲ့ကိုဝဲမောင်ရဲ့ရှင်သွေးအစ်စ်ပါကွယ်။ညီမလေးရှင်ထဲကတော့ကတွေညင်းညမ်းပါတော့နော်။နောက်ဝင်တယ်မှာငိုတလိုအတန်ကိုသာပြုတ်နေသေးပါ။သူတို့ပြန်ကနေမှာတော့ကိုဝဲမောင်ကိုတခွန်းနဲ့သာလမ်းပြောပါတယ်။တောင်းပန်ပါတယ်နော်။ဘာဖြစ်လို့နောက်ဝင်တဲ့ကအဲ့ဒီလိုပြောလိုက်မှမသိပါ။မြမြနင်းဖို့ဆိုပါကထိုစကားတည်ပြီးလျင်အပြောချင်သောစကားဖြစ်ပေလိမ့်မယ်လို့ထင်ပါတယ်။တခြားသူတွေအဖို့တော့လက်ဖြာခွဲခြင်းကိုဘယ်နှချိန်ပြုလို့လို့ရှိမှမသိပါ။မြမြနင်းနဲ့ရင်းသေးလေးတက်ကတော့လက်ဖြာခွဲတဲ့ညမှာနှစ်ချိန်တိတိပြုလို့ခဲ့ရပါတယ်။ဒီတစ်ချိန်မှာတော့မြမြနေရင်အလောင်းမရှိတော့ဘူးဖြစ်လို့တပ်ပုံနဲ့သာပြုတ်လုခဲ့ရပါတယ်။ဒီတစ်ခါမှလည်းလက်ပြခွဲပေးသူမှဒေါ်ဤဖြူပင်ဖြစ်ပါတယ်။မြမြနေရင်တပ်ပုံကိုဗတင်းပေါင်နှစ်ပေဆင်းမြင့်ပေါ်မှာတင်ထားပါတယ်။ဒေါ်ဤဖြူကအရွေတူကွန်းဆောင်ငယ်လေးနှစ်ခုကိုလက်တစ်ဖက်မှာဆောင်ယူလာခဲ့ပါတယ်။တခြားတစ်ဖက်မှာတော့ရွှေချိန်နဲ့ချိန်ခွင်လိုမျိုးချိန်ခွင်ငယ်လေးတစ်ခုပါ။ကွန်းဆောင်လေးတစ်ခုနဲ့မြမြနေရင်တပ်ပုံကိုပုတ်တတ်ပါတယ်။ပါဇက်ကလည်းတီးလို့ပြောတယ်ဒါနဲ့ရပတ်အဲ့ဒီနောက်ထိုကုန်းစာလေးကိုချိန်ခွင်တစ်ဖက်ကိုထည့်လိုက်ပါတယ်နောက်ထပ်ကုန်းစာလေးကိုတော့ကလေးကိုပုတ်သက်ကဒါငါတို့ဘက်အဲ့ဒီလိုပြောပြီးတော့ချိန်ခွင်တစ်ဖက်ကိုထည့်လိုက်ပါတယ်ကျန်သူအားလုံးမှာအသက်ပင်မရှူနိုင်ကြပါချိန်ခွင်လေးစီကိုသာမျက်တော်မခက်သရံဆိုင်ကြည့်နေမိပါတယ်ချိန်ခွင်သေးသေးလေးမှာညင်ညင်လေးတုန်ခါနေတဲ့နေထင်ရပါတယ်သို့တော့ထင်သာမြင်သာတဲ့လှုပ်ရမ်းနေခြင်းမျိုးတော့မရှိလာပါခမမှန်ရွတ်ဆိုလိုက်တဲ့ထော်အီဖြူရဲ့အတန်ကသာတိတ်ဆိတ်နေခြင်းကိုတွန်းဖောက်ထပ်ပေါ်လာခဲ့ပါလိမ့်ဘဝတစ်ဘဝကိုကူးပြောင်းသွားခဲ့ပြီဖြစ်တဲ့မှန်မှန်မှနင်းရင်ကြံခဲ့တဲ့နှစ်ကလေးကိုမွေးဖို့ငါတို့ဘက်ကဘသူ့ကိုပေးမလဲဆိုတာမေးမယ်နင်းပေးခြင်းနဲ့ငါတို့ဘက်ကလူကိုတိတိကျကျပြပေးပါကွယ်ဒီတစ်ခါမှာတော့ဘသူ့မှမငုံကြွေးကြပါသို့သောအလုံးရဲ့မျက်ဝန်းများမှာမျက်ရည်တွေကဝဲဝေဆွဆွနေပါလိမ့်ဒီတစ်ခေါက်မှာတခုထူးရတာကတော့ကိုအောင်ကကိုဝဲမောင်ရဲ့နေဘေးမှာထိုင်ပြီးတော့ကိုဝဲမောင်ကိုနှိမ့်သိတယ်လို့ပြွေဖက်ထားခြင်းဖြစ်ပါတယ်။ဒေါ်ဤဖြူရဲ့အတန်ကပြည်ပြင်းစွာထွက်ပေါ်လာခဲ့ပါတယ်။ကြံခဲ့တဲ့ကလေးကိုနှစ်ယောက်ကြားကိုဝဲမောင်ကိုပေးခဲ့မှလားချက်ချင်းပင်ချိန်ဝင်လေးမှာတစ်ဖက်ကိုစောင့်ချသွားခဲ့ပါတယ်။မျက်ရည်ဝဲနေတဲ့ချားကပင်အားလုံးပြန်တူလိုလိုပြုံးနိုင်မိကြပါတယ်။ကိုဝဲမောင်ကကိုအောင်ကိုခက်တင်းတင်းပကုန်းပြန်ဖတ်လိုက်မိပါတယ်။အဲ့ဒီချိန်မှာပင်ပြင်ပကနေ
ဒေသဝေကနဲ့တိုက်ခတ်လိုက်ပါလိမ့်ရုတ်တရက်စပွဲပေါ်တင်ထားတဲ့မြမြနေရဲ့တပ်ပုံလေးမှာလေနဲ့လွင့်ကပရင်ဘောက်ကကျသွားခဲ့ပါတယ်မြမြနေရဲ့အမေကပရင်ဘောက်စီကိုပြေးလိုက်ပါတော့လေတပ်ပုံလေးကိုမမေ့တော့ပါအဲ့ဒါတည်းမကအားလုံးရဲ့နားထဲမှာတီတိုစကားတောင်လေးတစ်ခုကိုကြားလိုက်ရတယ်လို့ရှိလိုက်ပါတယ်အဲ့ဒီနောက်မှာတော့သူတို့အားလုံးတန့်မြိုင်လို့လို့ချေရုပ်မိလိုက်ကြပါတယ်ကောင်းရသူကတိလာပါသေးမြမြနေရဲ့ကဘာပြိုတဲ့နေ့မနက်ခင်းကျမအိယာကနိုးတဲ့အခါခေါင်းတစ်ခုလုံးအုံခဲပြီးတော့နေပါလေတကူလုံးကန်ရိုက်ထားတယ်လို့နှာချင်နေတာပဲရုပ်ရည်ပါလိဖြစ်ခံမှသတိမရဘူးနောက်ကြမှာမနေ့ကအဖြစ်တွေကိုတဖြည်းဖြည်းသတိရလာတယ်ဒါတကြံရင်းကာလာကြီးပဲမနေ့ကကျမတို့ရေကစားခဲ့ကြတယ်အတော်လေးကိုလည်းလုံလုံကဲကဲပြောခဲ့ကြတာပေါ့ညနေဆောင်လို့ကျမအရန်ချမ်းနေတဲ့အတွက်ကိုအောင်ကတူတောက်နေတဲ့ဝီစကီတစ်ခွက်ကြီးယူလိုက်ပါတယ်အချမ်းတော့ပြေးသွားပါရဲ့ဒါပေမဲ့ခဏနေတော့ကျမလူမှန်းသူမှန်းမသိတော့ဘူးမူးလိုက်တာမူးလိုက်တာခေါင်းကြီးတစ်ခုလုံးခြားခြားလေးနေသလိုပဲစားထားသမျှအစာတွေလည်းအကုန်ပြန်ပြီးထိုးအံ့နေပြီးတော့ကိုအောင်ကကျမကိုအခန်းထဲပြုတ်ခေါ်သွားခဲ့တယ်ကျမဒါပဲသိချာမှတ်မိတော့တယ်နောက်ပြီးတော့ဘာတွေဆက်ဖြစ်ကြလဲကျမတကယ်ကိုမတွေးဝင်တော့ဘူးကျမကိုမဝတ်ထားတဲ့အဝတ်အစားတွေကလည်းကျော်တီကျော်ရဲနေဟိုတနေ့ကဝှထားတာတွေအားလုံးကတော့အဲ့ရပေးကျမ်းမြေပေါ်မှာပုံလို့ပေါ့ဒီဝစားသစ်တွေကိုဘာဖြစ်လို့လဲထားပေးတာလဲဘသူကလဲပေးတာလဲကျမကိုအခန်းထဲပွေခေါ်တာကိုအောင်အပြင်တခြားသူမရှိပါဘူးအဲ့ရကထားရလိုက်တော့ကိုအောင်ရက်ဆက်လိုက်တာတကယ်ဆိုသူကကျမအမရဲ့ချစ်သူမကြခင်မှာလက်ထပ်ကြတော့မယ်ဟာကျမကလည်းသူ့ကိုအကူကြီးတယောက်လိုသဘောထားပါတယ်အခုလိုမျိုးတော့ဘယ်တော့မှပြစ်လာမှာမဟုတ်ဘူးလို့ထင်ထားခဲ့တာဒါကြောင့်အမေခဏခဏပြောတယ်ယောက်ျားလေးတွေတယောက်မှမယုံရဘူးတဲ့ရက်ဆက်လိုက်တာရက်ဆက်နိုင်လိုက်တာရှင်ကျမဘာဆက်လုပ်ရင်ကောင်းမလဲအခုဆိုကျမရာသီသေးပုံမှန်မစင်းလာတပတ်ကျော်သွားခဲ့ပြီကိုအောင်ကတော့လုံးဝကိုမသိသလိုလုပ်နေပါလေရဲ့ကျမသူ့မျက်နှာကိုမကြည့်ရဲဘူးကြည့်လေမကြည့်ချင်ဘူးတကယ်စအားလုံးအတွက်သူ့မှာတာဝန်လုံးလုံးရှိတယ်လေဒါပေမဲ့ကျမဘယ်လိုလုပ်ပြီးပြောရပါမလဲကျမအမကတော့သူ့နဲ့တတ်ထပ်ဖို့ဆိုပြီးအစီအစဉ်တွေသေးသေးစွဲနေလေရယ်ခေါင်းရှုပ်လိုက်တာနော်ကံကျမကြီးရယ်ဘာကြောင့်များကျမပေါ်ချမှကွက်ပြီးစိုးနေရတာတဲ့လေအခုချိန်ဒီမှတ်မိသလားဘသူတိုးတယောက်ပေါ်ကမှကျမမကောင်းမကြံခဲ့ဘူးပါဘူးနှကောင်းနှက်မြများကံစိုးမှလေမိမြနှင်းကိုဝမ်းမိတနာကြပါအောင်ရှင်ဒီနေ့ပါနဲ့ဆိုကိုဝဲမောင်ကျမကိုချစ်ခွင့်ပန်တာလေးကမြောက်ပဲစိတ်နေရတဲ့အထဲသူကလည်းတမောက်ကျမအနာထိုင်ပြီးသူစကားတွေတရွတ်တော့ပြောနေပေမဲ့ကျမဘာကူမှသိချာမချားမိဘူးကျမကောင်းထဲမှာတွေးနေမိတာကတခုတည်းပါဒီနေ့ပါနဲ့ဆိုကျမရာသီသေးပုံမှန်မစင်းတာနှစ်ပတ်ရှိသွားခဲ့ပြီကိုဝဲမောင်ကိုကျမကောင်းကြီးလိုက်မိတာမှားသလားတော်တော်တယ်ကျမအတွက်စဉ်းစားမိသည်မအကောင်းဆုံးထောက်ပေါက်ကတော့ဒီတစ်ခုတည်းရပါသူကလည်းအတင်းကြီးကိုစွန့်မိတ်ချစ်ဖြည့်တောင်းနေတော့တာကိုဒါပေမဲ့ကျမခေါင်းညှိလိုက်တာနဲ့သူဖြစ်ဖြစ်သွားတဲ့အရန်ကြီးကိုဝမ်းသာမှုအတွက်ကျမတောင်ကျေနွရသလိုပါပြီးမှသာကျမရဲ့တကယ့်အချင်းနဲ့မှန်ကိုပြန်သတိရလိုက်ပြီးစိတ်ညစ်သွားခဲ့ရတာရှေးလူကြီးတွေပြောခဲ့တဲ့စကားရှိတယ်လေနမရှင်ပိတ်ရောင်းနေတယ်ကျမကအဲ့ဒီလိုလှုပ်ရက်ကိုများလုံးမိနေပြီလားကျမကိုကျမလည်းတံပိုးမဲ့စေတယ်လို့ကိုဝင်းမောင်ရဲ့တံပိုးထားမှုပေါ်စော်ကားမိခဲ့ပြီလားမသိတော့ပါဘူးခွန့်လို့ပါကိုဝင်းမောင်ရဲ့ဟောဒီကအမိုက်မမိမြနေလေးကိုခွန့်လို့ပါတော့ရှင်ကျမမှလည်းဒီနေ့ကလွဲလို့တခြားမစင်စားမိတော့လို့ပါအခုတော့လေအချိန်နေအားလုံးကကျမတို့အဆင်ပြေနေတယ်လို့ပါပဲချက်ချင်းလက်ထပ်ဖို့ပြောတာနဲ့ကိုဝင်းမောင်ကဝမ်းနေမှတောင်တားလို့ကျမမိဘတွေကလည်းကိုဝင်းမောင်နဲ့မို့မင်းညာရှာပါဘူးမမကတော့ပြောပါတယ်စောလုံးမနေဘူးလားညီမလေးရဲ့ညီမလေးမလည်းညီမလေးဒုက္ခနဲ့ညီမလေးမုန်းတူပါမမရဲ့သိကြပါတယ်ဒါရီအားလုံးကတကြံတွင်းတော့ကကိုအောင်စနစ်တွေကြောင်းပါပဲကြားဝူတာကတော့ကိုလာလွယ်ဆိုင်လာဖွားတယ်အခုတော့ကျမနဲ့ကိုဝဲမောင်လက်ထပ်ပြေးရတာမှခုနကသာသာပဲရှိပါသေးတယ်ဝေးဖို့ဖွားဖို့ကဖြစ်လာခဲ့ပြီဒါဘု து ကြောင့်လေဘေးရင်မင်းစရာမလို့အောင်ကျင်းသေးပါတယ်ဒါပေမဲ့
ရန်ညိုးတွေလည်းပွားမနေကြတော့ပါဘူးလေ။ဘသူကမှလည်းစိတ်မနာနေကြတော့ဘူး။ဆိုတာကတော့ကျမကိုဝဲမောင်ကိုမျက်နှာပူလိုက်တာ။တခါတလေသူ့ရဲ့ကျင်နာယူရမှုတွေကကျမနဲ့မထိုက်တန်လို့တောင်ထင်မိပါတယ်။ကျမကအလင်းညာမလေးပါကိုဝဲမောင်ရဲ့တကယ်လို့ဖြစ်နိုင်မဲ့သာဆိုရင်အချိန်တွေကိုနောက်ပြန်လှည့်ကျင်တယ်။တကယ်လို့များဖြစ်နိုင်မဲ့ဆိုရင်ပြီးခဲ့တဲ့တကြိမ်တည်းကာလတစ်ခုကိုကျမဘဝတွေကဆွဲထုတ်လွတ်ပြစ်ထားလိုက်ခြင်းတယ်။ကိုဝဲမောင်ကတကယ်ကိုကင်မွန်ကောင်းတယောက်ပါ။ကျမကိုရောကလေးကိုရောကျင်နာလိုက်တာ။ကျမကရောဇနီးကောင်းပိသားပါရဲ့လား။သူကကျမဘဝကိုဖြူစင်ပွင့်နေသလားကျမမှာတော့ဖုံးကွယ်လင်ညာမှုတွေအဖြစ်နေပါ။အဆိုးဆုံးကတော့အကြီးမားဆုံးကိစ္စကြီးကိုထင်ချန်လိုက်ပြထားတာပဲကျမကိုမုံရင်ပူကောင်းလိမ့်မယ်နဲ့တူတယ်ရှင်အခုတော့ကိုဝင်းမောင်ရဲ့အချစ်တွေကကျမကိုပူပြီးတော့စိတ်မလုံးလို့ဖြစ်လာသေးတယ်ညညတွေမှာတညလုံးမအိပ်ပဲသူ့မျက်နှာကိုငေးကြည့်နေမိတာသူမှသိပါရဲ့လားအပြင်မှာကိုဝင်းမောင်တို့ပဲကျမကခက်စင်းစင်းခေါ်ပေမဲ့ရှင်ထဲမှာတိုးတိုးလေးချိန်ပြီးခေါ်မိတဲ့နာမည်တွေကစုံလို့ပါကိုကိုလို့ခေါ်ရမလားမောင်ဆိုတာကတော့ကျမတဲ့အသက်ကြီးသူမျိုးမဖြစ်နိုင်ဘူးလို့ထင်နေ။ကိုကြီးလိုပဲကျမခေါ်ပါတော့မယ်။ကျမရဲ့အကြီးအမူကျမကိုကာကွယ်စောင့်ရှောက်တဲ့သူ။တကယ်တော့အချစ်ဆိုတာမျက်နှာမှုတွေကနေတည့်ရပြီးတည့်ရအခြေခံဖြစ်တည်လာခဲ့တယ်ဆိုတာအခုတော့ကျမသိပြီ။ကိုကြီးကကျမရဲ့အားကိုးရာ။ကိုကြီးကကျမရဲ့ကိုးကွယ်ရာ။ကိုကြီးဒီသာကျမကိုလမ်းညွန်ပယ်ပြန်သူ။ကိုကြီးရဲ့မေတ္တာကြီးအောက်မှာကျမထာဝရနေခြင်းပါရဲ့။ကျမကိုမုံသွားမှလဲတိတ်ကြောက်မိပါရင်ဒါပေမဲ့အချောင်းဆုံးသာသိရင်ကျမကိုမုံရုံမကရွန်ရှာသွားလိမ့်မယ်ထင်တယ်နော်ကျမကိုခွန့်လို့ပါကိုကြီးရေထင်ချင်လင်ညာနေမိသူတယောက်ရဲ့အဖြစ်ကအစိတ်သီးကိုကိုရင်းနဲ့ငုံထားရတယ်လို့ပေါ်မျိုးပါအဖြစ်မှန်တွေကျမဖွင့်ပြောခြင်းပါရေဒါပေမဲ့ပြောလိုက်တော့မှကျမကိုမုံသွားမှလဲစိုးတယ်အခုဆိုရင်အချိန်တွေကသိကိုနှောင့်ခဲ့ပြီမဟုတ်လားကျမကသူရဲ့ဘောကြောင့်လည်းကောင်းမလေးပါကိုကြီးရေဟုတ်ကဲ့ပါစာရေးဆရာတတ်တာကျော်စွာရဲ့စိတ်ဝင်စားဝေးရာဇာလန်းကောင်းတစ်ပုဒ်ကတော့ဒီနေရာမှာပဲပြီးဆုံးလို့သွားခဲ့ပါပြီခင်ဗျာအဆုံးထိလိုက်ပါနောက်ဆင်ပြေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာစာရေးဆရာတတ်တာကျော်စွာကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ